zat-zat Indonesia ya Allah. Nabyama Kaun
ဆောက်လုပ်ပြီးတော့လှူထားရေတွင်တူပြီးရေကန်လဲ
တဲ့ပြေးပြူထားတယ်ကုဒီလည်းပဲဆောက်လုပ်ပြီးတော့ပြူထမ်းထားသာသနာပြုတဲ့ရန်တော်များချမ်းချမ်းသာသာဗုဒ္ဓမြတ်စွာသာသနာတော်ကြီးတွင်ရှိအောင်ထားရွက်တော်မူနိုင်ကြစေဟုဆိုပြီးတော့18ရက်4လ2009လုံကတရားတဲ့ဆောက်လုပ်ပြုတတ်ပါ73ရက်12လ2009ခုနှစ်မှာပဲရေတွင်းရေကန်ကုတီကျောင်းမှလိုအပ်တဲ့ရေတင်မှုရမော်တာနောက်လျှက်စက်မီးများနေရာကျောင်းဝိုင်းတဲ့အနက်နင်းအောင်လှူဒန်းထားအပြည့်စည်သေးတဲ့ကျောင်းတော်ကိုလည်းပဲပြည်ထင်းစကားများတက်ဆက်ပြီးတော့အပြည့်တတ်ဖို့လှူဒန်းထားအဲ့ဒါက7ရက်10လ2010လ9ရက်7လ2010မကြသေးခင်ကစေတီတော်မြတ်ကြီးအားရွှေတင်ကန်းကတ္တပူဇော်တယ်ပြီးတော့အခုပုရိမဝါမထမြောက်တော်မူကြတဲ့တန်ဃာတော်များတထေဃာနေပင်ကြိုတရားခိုင်မြဲစွာရရှိဖို့ဆိုပြီးလှူဒန်းပွဲရာပစ္စည်းဝတ္ထုကြပါလို့လည်းကတ္ထေတင်ကန်းလူတိုင်းပြန်လေကောင်းမှုကုသိုလ်တွေရယ်စုံလို့ပမာဏအနေနဲ့တော့တပိတော့လက်မမှတ်မိတော့ပါဘူးတဲ့ကိုယ်စင်မေးကြည့်ဒီမှာသာသနာကန့်ပွားဖို့အတွက်စုံလို့လူတိုင်းနဲ့ဝတ္ထုကျင့်ငွေပမာဏအတိုင်းတာတပိတော့အရှင်းပြည့်ပြည့်တယ်လို့လာရောက်ပြီးတော့လူတိုင်းလိုက်တာပါပဲတိမ်ရာနဲ့ထောင်နဲ့ချီပြီးတော့ချမ်းသာလို့လူတာမဟုတ်ပါဘူးသာသနာတော်အတွက်စောစောတာပါကောင်းမှုတွေစုံလို့အဲ့တော့အနုမောဒနာအဆုံးသာဟောရရင်တော့တညာလုံးအချိန်လောက်မှမဟုတ်ဘူးအဲ့တော့လူဓာတ်မှုမှာစုံနေတဲ့အလူတွေဆိုတော့ဦးဇင်းရလဲ12မျိုးချင်းတို့တရားဟောရမယ်ပုံဖြစ်သာသနာတော်အတွက်ရဲရဲစွန့်ရောက်တဲ့သာသနာတကာတက္ကမတွေအတွက်ဂုံပြုသောအဖြစ်ချီးမြှောက်ခြင်းနဲ့တရားကောင်းစဉ်တွေကရုပ်တရက်တရားကောင်းစဉ်ကြားရတော့ပေးတက်ကပြုံးညင်ပြုံးလိမ့်မယ်တရားကောင်းစဉ်တွေရဲ့နာမည်ကလှသောအပြုံအော်ပြုံးကုန်လှတော့ပြုံးစို့ပြုံးကုန်ညာဘာတရားတွေလို့လှတော့အပြုံးလှတော့အပြုံးပိုင်ရှင်များရဲ့လှတော့အပြုံးတွေကိုဒီနေ့ညာအတူယူကြည်ညိုကြစေဖို့ကဲဘယ်လိုအပြုံးဟာလှတော့ပြုံးဖြစ်မလဲဘလိုလူတွေဟာလှတော့ပြုံးပိုင်ရှင်နေလေစဉ်းစားကြည့်တင်းတကောင်ထီကြီးပေါက်လိုက်လို့ပျော်ပြီးတော့ပြုံးတဲ့လူတွေရဲ့အပြုံးဟာလှတော့ပြုံးလားပေါ့တရားကောင်းစရာပါလို့လှတော့အပြုံးပါဠိလိုမှတ်ချင်ရင်အဘိရူပဟတိတာမှတ်အဘိရူပဆိုတာအလွန်လှသောဟတိတဆိုတာအပြုတ်လှသောအပြုတ်အင်္ဂလိပ်လိုမှတ်ချင်ဘယ်လိုမှတ် Very beautiful smile အလွန်လှတဲ့အပြုတ်ကဲစဉ်းစားကြလေတိမ်တထောင်ချူကြီးထိပေါက်လိုက်တဲ့သူတွေရဲ့အပြုတ်ဟာလှသောပြုံးလားအဲ့ဒီပြောငါတော့ပွားပြီးဘာတတိဖြစ်ပြီးဘာချမ်းသာပြီးငါဆိုတဲ့အတ္တနဲ့သိမ့်ပိုက်ပြီးတော့လောဘနဲ့ပြုံးနေအပြုံးမှုအဲ့ဒါလှသောပြုံးမဟုတ်သေးဘူး။ဒါဖြင့်ကျောင်းသူကျောင်းသားတွေဆယ်တန်းသာဘုရားဖြည့်ထားကစက်ထွက်တော့၆ပါးသာဘာသာစုံဂုံသူတွေပါလာလို့ပြောပြီးတော့ပြုံးလိုက်တဲ့ကြောင်းသူကြောင်းသားတွေရဲ့ပြုံးဟာလှသောပြုံးများဖြစ်လိမ့်မလားဒါလည်းအလှဆုံးပြုံးတော့မဟုတ်သေးဘူးသ
ဒါပြင်ဈေးရောက်တဲ့တက္ကသိုလ်မတွေဈေးရောက်ကောင်းတဲ့နေ့မှာဈေးရောက်ကောင်းလို့ပြုံးနေပြုံးရပါဘူး။လှတော့ပြုံးဖြစ်မလားပေါ့။ဒါလည်းပဲဒီနေ့တော့ဟာကြပြီ။အမြအများကြီးရပြီလို့လောဘနဲ့ပြုံးတဲ့ပြုံးဟာလှတော့ပြုံးမဟုတ်သေးပြန်။ဒါပြင်ဘလို့ပြုံးဟာလှတော့ပြုံးတယ်။လက်ဝိပွဲမှာပြန်သက်အနိုင်ထိုးသက်လိုက်နိုင်လို့တစ်ဖက်ကလဲကြပြန်ရှုံးပေးလိုက်တဲ့ချိန်နိုင်သူရဲ့ပြုံးဟာလှတော့ပြုံးများဖြစ်မှာတစ်ဖက်ကိုထိုးသက်လိုက်လဲကြပြန်မထနိုင်တော့နိုင်တဲ့လက်ဝဲကမှပြုံးအဲ့ဒီပြုံးဟာတော့လှတော့ပြုံးဖြစ်နိုင်ပါ့မလားဖြစ်လာလောဘနဲ့ပြုံးတဲ့ပြုံးဟာလေလှတော့ပြုံးမဟုတ်ဘူးတပည့်သားအနိုင်ရလို့အနိုင်ရတဲ့သူရဲ့အပြုံးဟာလေဒေါသနဲ့ပြုံးတဲ့ပြုံးဆိုတော့လှတော့ပြုံးမဟုတ်ပါဘူးဒါပြင်တပည့်နဲ့တပည့်စစ်တိုက်ကြတဲ့အခါတိုက်ပွဲမှာအောင်ပွဲဆင်နှွှဲနိုင်ခဲ့တဲ့စစ်တီတော်တို့ရဲ့ပြုံးကတော့လှတော့ပြုံးဖြစ်လိမ့်မလားဒါလည်းဒေါသနဲ့ပြုံးနဲ့ပြုံးဆိုတော့လှတော့ပြုံးလို့ဆုနိုင်ဦးဇင်းတို့ပြောပြကြတဲ့လှတော့ပြုံးဆိုတာကသာသနာတော်အတွက်အများကျွတ်တွေ့ဆွန့်လွတ်လူတန်းမှုမှာရဲရင့်တဲ့သူတို့ရဲ့အလူဒါနာဘုရားအောင်သွားတဲ့နေ့စိတ်ထဲပီတိတွေဖြစ်လုံးလို့ဆွန့်လွတ်နိုင်သူတို့ရဲ့ဒါနာဘုရားအောင်တဲ့နေ့အလောဘနဲ့ရှင်နဲ့ပီတိကြောင့်စိတ်ထဲမှာကျေနပ်အားရကြောင်းရည်စက်ချပွဲဆိုတော့ရည်စက်ချပြီးပတ်စံနဲ့ပြည့်ကျဲပြီးပြုံးနေတယ်ဒါနပတိအလူရှင်ဒါနပတိဆိုတာဘာလဲအလူရှင်သာသနာတော်အတွက်ဆွန့်လွတ်မှုမှာရင်းရင်သူတို့ရဲ့ဒါနအောင်ပွဲမှာပြုံးတဲ့အပြုံးဟာလောဘမပါပီတိကြောင့်ဖြစ်တယ်အလောဘနဲ့ရှင်နဲ့ပီတိကြောင့်ပြုံးတဲ့အပြုံးမျိုးအဲ့ဒီဆွန့်လွတ်နိုင်သူတို့ရဲ့ပြုံးမျိုးဘလို့ပြုံးလို့ခေါ်လိုက်မလို့လာတော့အပြုံးဘလို့ပြုံးလဲဦးဇင်းတို့အခုဗုဒ္ဓဘာသာဝင်တွေအားလုံးကိုယ်ွယ်ရှိကန်နေတယ်ခေါရမဗုဒ္ဓမြတ်စွာဘုရားဘုရားစုပန်ခဲ့တယ်မဟုတ်လားသူမိသားယတိဘဝတော့ဘုရားစုပတ်ပတ်ဒီပင်ကရာမြတ်စွာဘုရားရဲ့ခြေတော်ရင်အဲ့ဒီယတိမဝုတ်ခင်တော့ကသူ16နှစ်သားအရွယ်လောက်မှာအမိဖေးတွေကွယ်လွန်တည်ဆုံးသွားတိတ်ချမ်းသာမိပဘူပအစဉ်ဆက်ကြရချမ်းသာအဲ့ဒီတော့ဗန္တာဒိန်ကသူ့မိသားလူလင်ပိုင်ဆိုင်တိုက်တဲ့စည်းစိမ်ဥစ္စာယရနာတွေကိုစည်ရင်အင်းနဲ့လာပြီးတော့အတ္တအမောင်သူမိသားလူလင်ဟောဒီစည်းစိမ်ဥစ္စာယရနာတွေဟာတင့်ရဲ့အဖိုးဖွားတွေလက်ထက်ကရှင်းသက်ရရှိတဲ့ယရနာတွေဒါကတော့တင့်အမိဖေလက်ထက်မှာတိုးပွားလာတဲ့ယရနာတွေဒါတွေအလုံးဟာတင်ပိုင်ဆိုင်တိုက်တဲ့ဥစ္စာယရနာတွေပဲလို့လာရောက်ပတ်နှင်းယရနာဘုံကြီးကိုကြည်သူမိသားလူလင်စဉ်းစားမေရှင်ငယ်ပိတုပိဓမ္မာရယောအဖအဖိုးစားတဲ့ပုဂ္ဂိုလ်တို့သည်ဣမန္တနဟောဒီလောများပြတဲ့စည်းစိမ်ဥစ္စာယရနာစုကိုပရိယေသိတဝါရှာပြီးတော့ပရလောကဓမ္မလုံးလောကသို့ကန္တဝါသွားကြကုန်သည်ရှိသောဤကကဟပဏံပိတပြားတစ်ချက်လောက်ကလေးများကဲဟဲ့တဝါယူဆောင်ပြီးတော့နာကတမသွားကြပါတကားချိဆံငါရ
Apo akwari, amiri, apiri. Dalam nyari sisi, usah yaradari. Syabido suyu me sugere. Syabido balu thagere. Suyu me su thagere. Tiro kunoku. Tabian tachama, yumadwa jabaraga. Maya panangagaro. Imanana odi mi vipu vari shabiro su saunthagere zidhin osa dhanagu. Kaheta vanga netvare yu saunthiro. Kandong toje nga vata dhidne ee. Nagaro. This is a osa dhanagu. Rati ye. Go now pa on you me. Tumbe da lulin chinta nera. Do Sindan did I do? Do me that Lulu. Kagaro put up part of you, Miss Emma. Shimbi and will be big junk just see the season outside a cold, tok tok. Take me, senior daddy, Adam, Junior Mount Cat, Eddie Pine Sine, season outside a cold, so look, little. Ludan like day. Senior Dari, the way we yoga, to me that Lulu, a Luberti, Lawapcha, Lulu, you song Yala. Paya long to me that Lulu, a Shiranya, a consolo, big and Eddie Mahadana, Wajima, to me that Lulu, Yena, Manchita. Mena Roma Badu Yametendale, La Do Apu, Balo Bule. Amya Jude Solomon, my agent, Eduri Yetana Wema. Akela Gadamia, Omweji Yalo, now Sunday, my pure Lolo, Pium like the Apuha, La Do Apu, Balo Bule. ပြုံးဘူးလားဒီပြုံးမျိုးကတော့ပြုံးဘူးတဲ့သူတော်လဲမှာပါရလို့ပြုံးတာတော့အများကြီးယူရလို့ပျော်ပြီးပြုံးတာတွေကများတယ်လောကပေးနိုင်ဆွနိုင်ပီတိဖြစ်ပြီးပြုံးတဲ့အပြုံးတွေလောကကြီးမှာရှာပါနေတယ်မှန်ရဲ့လား သာသနာတော်အတွက်များကြွတွေဆွလုံးမှုမှာရဲ့ရင်သူတို့ရဲ့ Mahadana Aumwe Ma Biti Pilolo Pion Laite A Pion Ha Belo Pion Le Very beautiful smile Along Lare Pion Tu Me Da Luli Mietna Ola A Pion Belo Pion Ma Le La Do A Pion Pion Jien Mula Pion Jien Sira Kong Tok Pion Jien Ma Kong Tok Jadi saya lazim, saya lazim ya. Tingkat cara apa? Sudah. Era parami sab biro. Siapa ya? Saya supan lebawa. Tumi daya debawa, debawa balik. Eri buangan sab biro. Sono nene sedati, boi boi biro. Siapa? Sono nene sedura, sedati. Tapi buangan nene mayau. So nine feet that saw you, Paramisura. One yasa, she's in you. Pay up your post, so you know. Living chile, Kabar, the thing don't she's in you. That's a looted unit, say Tari, but two. The choice she is proceeding with Chichip Ball, so touch. Then any man, John Khan. Then they mamma, then they mamma, mamma. Nanga Shakara, Mapine, Maha, Mammy does the betum, and I do the betum. Edalo luriyam yannabho ma pita jiru slado pyongde sinayimala. Lopha chire duriyam yannabho ma slado pyongmyo matwe naimala. Alopha solo pita luta mukma yeyete. Lushin luye yannabho ma ve palo pyongmyo twe naimala. Lado apyo. นาดอบยงไปเชิญด้วยล่าดอบยงนี่ดิเลญาจีญูจีปุอตุอยู่จีปุดาลี
ကုန်ပြုတ်မှတ်တမ်းတင်တာပါအဲ့ဒီဘဝကလည်းစွန့်နေတဲ့စိတ်တွေမွေးမြူပြီးတော့နောက်ဆုံးပြည့်တတ်ခြင်းဝတ်တန်တရာမင်းကြီးဘဝမှာပါရမီပြည့်တယ်ဘယ်ဘဝမှာပြည့်တယ်အဲ့ဒီဘဝကျတော့ဘဝတိုင်းစွန့်နေတဲ့စိတ်ဓာတ်စွမ်းရည်တွေကိုဖြည့်ဆည်းလာတဘောတဲ့တဘောဝချင်းချင်းစိတ်ဓာတ်ကအဲ့ဒီဘဝရောက်တော့မပေးရရင်ကိုမနေနိုင်တော့မလူရရင်မနေနိုင်တော့အောင်စွန့်နိုင်တဲ့စိတ်ဓာတ်စွမ်းရည်ပါရမီတွေပြည့်နေပြီဝတ္တန္တရာမေဘယ်မှမလဲဘလောက်ချင်းဘယ်ချင်းအဆစွန့်နေခြင်းတော့လေးနှစ်ငါးနှစ်သားအရွယ်လောက်ကလေးတွေတော့အောဘကဥစဉ်တို့ဗုဒ္ဓဘာသာတွေကိုဗုဒ္ဓအကြောင်းသိသိချင်းဗုဒ္ဓလမ်းစဉ်ဟာဘယ်လိုလမ်းစဉ်လဲဆိုတာနာမလဲတဲ့လူဒီနေ့အတ္တရှိတဲ့ဗုဒ္ဓဘာသာဝင်ဒီငါမငါငါမပါရင်မပြေးပါဟောတာငါဟာအတ္တဆွဲတယ်ပြင်းထန်လို့နေကြတာဗုဒ္ဓလမ်းစဉ်မသိလို့ဘုသူလမ်းစဉ်မသိလို့ဘုရားလမ်းစဉ်ကတိတိပိလိုက်ရင်ဒီလောက်စီးပွားရေးလောကလည်းရံပွဲတွေဖြစ်နေဒီလောက်နိုင်ငံရေးလောကလည်းတိုက်ပွဲတွေမများနဲ့အခုတော့ဘုရားဘာသာဝင်တဲ့မွေးလာကြတဲ့ကအမေးတဲ့မွေးမွေးချင်းစကားပြောတာအမေးတဲ့ကျွန်တော်လှူချင်တယ်လှူစရာပါရှိတော့အမောအမိခင်ဒါနလူတို့တတ်တမိလူကျင်နေကိစိလူရန်စရာတစုံတရားတရားတိရှိပါ၏လောမွေးမွေးခြင်းအမိစီလက်ဖြတ်လူစရာပါရှိတော့အဲ့ဒီအရွယ်ကလေးကမိဘတွေငါတို့သားလေးဟာမြင့်မြတ်တဲ့စိတ်ဓာတ်ရှိတဲ့သာထူးကြတဲ့သာအတပြားထောင်ထုတ်သူနာချကြည့်တာလူလားအဲ့လေးကလေးသားအရွယ်ကျတော့တဲ့သိမ့်တယ်လဲဆွဲတယ်ဆွဲပြီတကုံးဆွဲပြီဒီငါနဲ့သာအရွယ်လေးဟာလက်မလေးနဲ့ဖြုတ်ဖြုတ်ပြီးသူ့ထိန်တဲ့လူလေးနေလူပြစ်တယ်အဲ့ဒါလူထိန်နေကကလေးလေးဆော့တယ်ထင်ပြီးတော့လက်ပြန်ပြန်ဆော့ပြန်လက်မခံဘူးလူပြစ်အဲ့ဒါကိုးချိန်တိုင်တိုင်လက်ပြဘောတန္တရာဘသူပါလဲဖယားအလောင်းဝတ်တန်တရာအဲ့လိုမပြေးရင်မနေနိုင်တော့မလူရရင်ကိုမနေနိုင်တော့လောက်စိတ်တဆွမ်းဤပါရမီတွေမြင့်နေပြီပြည့်နေပြီမဖြည့်ပဲနဲ့ပြည့်ပါမလားတပြည့်မလားပါရမီဖြည့်တယ်ဆိုအဲ့စိတ်တဆွမ်းဤပြည့်ဖြည့်ပြည့်လားတဇတ်တဇတ်ဆုံးဝမတယံဘဝနောင်နှောင်းစတိုင်းကောင်းဤဒီဘဝဆွန့်လိုက်ဒီဘဝဆွန့်နေတယ်တော့ဆွန့်လိုက်နောက်ဘဝဆွန့်နေတယ်တော့ဆွန့်လိုက်ဆွန့်လိုက်နောက်ဆုံးကြရင်မပေးရရင်မနေနိုင်တော့အောင်မလူရရင်မနေနိုင်တော့အောင်စိတ်ကြမြင့်မြတ်သွားတယ်အိမ်မှာတူတူပြောကြရင်တော့ရှင်းနေသားအရွယ်လောက်ရောက်ဒီပြင်ပပစ္စည်းတွေသူကအားမရအမေစိတ်ထဲမှာပြည့်နပ်အဟံငါတိပါဟိရကတနံပြင်ပမှာရှိတဲ့စည်းစိမ်ဥစ္စာယရဏလူတန်းခြင်းကိုအတ္တတိမြားစွာလူခဲ့ဤအတ္တတိမြားစွာလူခဲ့ဤတန်တော့ပြင်ပကစည်းစိမ်ဥစ္စာဒနာတွေလူတန်းရခြင်းဒီမေင္ကအာမင္ကောနပရိတောတိတိစိတ်ထဲအာရခြင်းနဲ့နှစ်သက်မှုကိုမဖြစ်စေနိုင်ရွှေရင်ငွေတွေလူရတာစီးစိမ်ဥစ္စာတွေလူရတာအာမရတော့ပါအဟံငါဒီဣဇ္ဇတိကဒါနံကိုတွင်ဣဇ္ဇတိကလူဒါနကိုဓာတုကမောပြီးခြင်းနဲ့လူခြင်းနဲ့အတွင်းခန္ဓာကိုယ်တွင်မှာရှိတယ်ဣဇ္ဇတိကဒါနပါဒါနပါရေကိုစီတစုံတရာသောပုဂ္ဂိုလ်သည်မင်္ဂကိုဟရယငါရဲ့နှလုံးသားကိုသတ်စီရစေရကဲ့ရင်းမြလူခံတောင်းဆိုလာခဲ့မယ်ဆိုရင်ဟရယငါရဲ့နှလုံးသားကိုနိရိဒဝါထုတ်ပြီးတော့တည်ရန်လှူဒန်းခြင်းမာဤနှလုံးသားကိုလှူခြင်းတဲ့သူရှိရဲ့က
နှလုံးသားကိုထုတ်ပြီးတော့လှုပ်လှိုက်ခြင်းလေတဲ့ဝတ္တန္တရာဖယားအလောင်းဘသူပါလိမ့်ဝတ္တန္တရာကဘာမီတောင်တုံတုံပါတဲ့တီးခြင်းနဲ့စိတ်စွန့်နိုင်တဲ့စိတ်ကိုကဘာမီကြီးကသာဓုခေါ်သည်စွန့်လွတ်နိုင်တဲ့စိတ်ကိုကဘာမီကြီးကပါလို့ပါလိမ့်သာဓုခေါ်သည် တို့ပြောကြပါစစ်ချောင်းနဲ့သာအရွယ်ရောက်တဲ့အခါမင်းသားတို့တတ်အတက်တတ်တဲ့အခါမှာမိခင်ဖခင်များကသူ့ကိုမတ်တီမိပြန်တဲ့လက်ဆက်ထင်းများပြပြီးတော့မင်းအဖြစ်ကိုတင်မြောက်လိုက်တယ်ဝတ္တန္တရာမင်းဖြစ်လာသည်ဝတ္တန္တရာဘာဖြစ်လာလဲ အဲ့ဒါခဲလို့ကြွတော့ဘုဘွယ်နေတဲ့ဂေါရမဘုရားဖရာအလောင်းကိုဖရာအလောင်းရဲ့စိတ်ဓာတ်မြင့်မြတ်မှုကိုတိထားကြမှာဘုရားဘာသာဝင်ပိတမယ်အမှန်ရပါပြီသိစေခြင်းဘိယသဖြစ်တဲ့နေ့မှာပဲမြို့တကားလေးပေါက်ရှိမြို့တကားလေးပေါက်မှာမန္တကြီးကြီးတွေတလုံးစီထိုးတယ်လေးလုံးမြို့လေပေါက်မှာမန္တကြီးကြီးတလုံးထိုး တခါသူ့နန်းတော်အဝင်ဝအနမ်းမှာမန္တကြီးကြီးတလုံးထိုးအလုံးပေါင်းမန္တချောက်လုံးမန္တပဲနှလုံးနဲ့အဲ့ဒီမန္တချောက်လုံးမှာတလုံးတလုံးကိုနေ့စဉ်တသိန်းတသိန်းအကုန်ကြံပြီးတော့ဘယင်ဖြစ်တဲ့နေ့မှာ၆သိန်းကုန်အလူကြီးပေးတယ်ဘယင်ဖြစ်တဲ့နေ့မှာဘယင်ဖြစ်ဖြစ်ချင်းပိတ်တတ်ကြီးတို့ ပေးရလာယူရလာမပေးရရင်မနေနိုင်တဲ့မင်းဝတ္တန္တရာမင်းတဲ့ပဲမင်းတို့မလူရရင်မနေနိုင်တဲ့မင်းပဲမင်းတို့မယူရရင်မနေနိုင်တာကဘသူတွေတို့ လောဘကြီးတဲ့လူတွေလောဘကြီးတဲ့လူတွေကမယူရမနေနိုင်ဟုတ်တယ်မလားအလောဘတ္တမသိမ့်ပိုက်ဖဲနေနိုင်တဲ့စိတ်ဓာတ်မြင့်မားတဲ့သူတွေမပေးရဘူးမလူရဘူးမနေနိုင်ဖြစ်ဖြစ်ကဲအဲ့ဒီမန္တချောက်လုံးမှာလာပြီလေဥပုပ်နေတယ်တစ္ဆာရှင်ပြီတော့ဤစီးပြီးတော့ ကိုယ်တိုင်ကိုယ်ကြဆင်းရဲသားတွေကိုဝေငှလူပေးအဲ့ဒီအလူမန္တမှာအလူကြီးပေးပြီးဆင်းရဲသားတွေလာရောက်လူခံကြသမင်းမရှိတဲ့လူသမင်းပေးအဝတ်စားမရှိတဲ့သူအဝတ်စားပေးအဲ့ဒီပေးနေတဲ့ဒါနပတိအလူရှင်ဝတ္တန္တရာကပါပါလေ အလူရှင်ပါဠိလိုဒါနပတိအဲ့ဒီလူမန္တပါဆင်းရဲသားတွေကိုပေးနေတဲ့ချိန်ဖယားလောဝတ္တန္တရာရဲ့မျက်နှာဘုကိုခံပန်းကြည့်ပါမဲ့နေမလားပြုံးနေမလားအဲ့ဒီဆွန့်လွတ်နိုင်သူတို့ရဲ့အပြုံးဟာဘယ်လိုပြုံးဖြစ်လိမ့်မယ်လာတော့အပြုံးပြီးနိုင်ဆွန့်နိုင်တဲ့သူတွေရဲ့မျက်နှာပေါ်မှာ ပေးရစောရလို့တည်တည်ဖြစ်ပြီးတော့ပြုံးလိုက်တဲ့အပြုံးဟာဘလို့ပြုံးမှန်းလေလာတော့အပြုံးအများကြီးသာသနာမှာဒီကြောင်းတွေပြောဝတ္တန္တရာကြောင့်ခတ်တူတူလေးနော်အလူတွေလည်းစုံပွားနေတော့ကျုပ်ကလည်း12မျိုးချင်းတုပ်ပြာဟောမယ်လို့ကြီးညာထားတယ်အလူမန္တမှာပေးပြုံးနေဝတ္တန္တရာ နောက်ကြတော့ကလင်္ကတိုင်းမိုးခေါင်လို့ဆိုပြီးတော့ပစ္စယဆင်းပြီးတော့ကြီးအလူခံတတိုင်းတပြည့်လုံးမြတ်လို့တဲ့ပစ္စယဆင်းပြီးတော့ကြီးကလင်္ကတိုင်းသူတိုင်းသားတွေမိုးခေါင်ဆိုင်စပါးရှာပြီးတော့ငတ်မော့ခေါင်ပါတယ်ဒီကြီးဆိုင်နေပါပြီမြတ်သောမင်းကြီးကျွန်တော်တို့တိုင်းသူပြည်သားတွေတိတုခရောက်နေပါပြီမိုးမယွာတာနှစ်တည်းကြာပြီတဲ့ ဒီမှာမိုးရွာလာမသိပြီးခဲ့တဲ့၃နှစ်မိုးခေါင်တလားကောင်းတယ်ဒီဖုန်းကြီးကရောက်ကြတဲ့အတန်းသတ်စုတာ
โอ้ยาเดจาเจมายาวาสิตั้งตุกีดาริสุกีวาผิวจาบาสิหลุเมตตาปูวาดาบาบีเนาะอะกอยาเดอึดวะเดตะนิดเทพอกเปลี่ยนล่ะพี่เตยามะซ้องญาเยนอปูซูเลยเมเตยามะซ้องเยปูซูเมเอ้อมัจจาดอบาดิช่อดอดามอหะมานะ อัตตะกุตติจิโลเนสิทธิ์ติช่อไอ้จ๋ามาเนี่ยตะปุเนี่ยหลูเรียเนี่ยตะมุเนี่ยอัญญียาติอุรุเนี่ยตะลาลิเมตะโบปอกจ๋าล่ะไอ้ปิสัชชินิโรจีตูไพลยุสัชชะปုံน้อมเสี่ยวก็ละอลุขันธ์กัมมันตะลุนายะกะยะภิอุตตะกันยีโกคิดตวะอยู่ปิโร เยมนานังปิสยะสินิโรโกลายอกอลุขันธ์ญาติปุญณะโรอิหัตติเลมะอุตตกังปาติตวะเยเสตตนฉะปิโรมาปิสยะนากังปิสยะสระสินิโรยีโกอัตถาติกังสวมตวยสลลุเรไลปาเวตะติ ปิสยะชินจูโรဆိုတာတတိုင်းတတိလုံးကမျက်နှိုးကြတယ်။ဘာဖြစ်လို့မျက်နှိုးလို့ဆိုဒီชินจูโรရောက်လာကြတဲ့ကဥပ္ပတ္ထမျိုးတွေပิสยะชินจูโรကြီးရဲ့ဘုံကံကြောင့်စိတ်တုတ်တရာနိုင်ငံတော်မှာဘိုးခေါင်နေလို့ရှိတယ်။ဘိုးခေါင်နေလို့ရှိတယ်။အမြဲတမ်းရာသီဥတ္တရကမျက်တနေတဲ့ပิสยะชินจูโรကြောင့်ပေတတိဘာชินจูโรကြောင့်တို့ မိုးလေဝသမှန်ကန်တော့ဆိုင်စပါးတွေပေါ်များပြည်သူလူတို့တွေချမ်းသာဒီရှင်ပြူတော်ကြီးကိုသိမြတ်လို့ပါပစ္စယရှင်ပြူတော်ပါရှင်ပြူတော်တကောင်လောက်များမလိုခြင်းဘူးလားမိုးလေဝသမှန်ကန်စေတဲ့ခင်ဗျားတို့ပြီးခဲ့တဲ့နှစ်တည်းမိုးခေါင်းသလိုဘုံမခေါင်းစရာလိုခြင်းဘူးလားတကောင်လောက်အမှန်ပြောလိုခြင်းသလားမလိုခြင်းဘူးလား တကောင်တော်မကဘူးရနေပြီလူချင်းတို့မိုးလေဝသတွေမှန်ကမာစေလို့နော်စုတောင်းပါလေမေတ္တာပို့ပါလေဥပ္ပတ္ထမျိုးရှင်ပြူတော်ရှိတယ်ဒီဟာဘိုးမဟုတ်မိုးလေဝသရတိဥရညတာအဲ့ရှင်ပြူတော်ကြီးကိုပုံနာတွေလက်ချေရေစက်သွန်ချပြီလှူဒန်းနေတဲ့ချိန်မှာဆွတ်လွတ်နိုင်တဲ့ဝတ္တန္တရာမင်းကြီးရဲ့မျက်နှာပေါ်မှာ ပြုံးနေမလားမဲ့နေမလားဘလို့ပြုံးမျိုးဖြစ်လိမ့်မယ်လာတော့အပြုံးစွန့်နိုင်သူတို့ရဲ့အပြုံးဟာပိဋကကြီးတို့ဘလို့ပြုံးလဲလာတော့ပြုံးသူအလောဘဘလို့ခြင်းမသိမ့်ပိုက်ပိတိသောမနတ္တသာတော်စာမပါတိတ်ထဲမှာအာရချေနပြုံးလိုက်တယ်ပြုံး တို့တို့ကြမှာဒီလိုဆင်ပြူတော်ကြီးတိုင်းတပြည်တော်ကမျက်နှိုးတဲ့ဆင်ပြူတော်လှူပြပါမလားဆိုပြီးတိုင်းသူပြည်သားတွေဒေါသဘုဒ္ဓထပြီးနန်းတွဲလာဆန္ဒပြပြီးတော့ပြည်နေတဲ့ပေးပါဒီလိုမင်းကိုပြည်နေတဲ့ပေးပါတဲ့ဟာပြီးဆန္ဒပြကြတာဘာခံပြီးတော့တိမ်ပြင်းကြီးထံလာရောက်အိမ်တန်းပြီးဆန္ဒပြပြပဲနဲ့အငါပေးဆိုင်လို့ပေးရင်စပားတွေပေးပါလားလှူပါလားတဲ့လေရီယာတွေသူချင်းသူပါလား จุนนี่ลูกินตูป่อเลยตะไดตะปีโลเมนโนเลปิสยะเซนปิโรหลูเป็ดดีโลนาตุยไตปี่บวยมาบ่อเทียนหลุดดิเมนปีเนนดันเปบาเวงเกปัพพะเดเวงกะบาตองมาวะตะตุณีไถมาสิเวงกะบาตองโหโปไลปาเปโกโปไลปาโตโตเปียะบาซะเวงกะบาตองถั่วตวายะเลยมัตติมีเปียยอ ပြာလောက်ဝတ္တန္တရာမင်းကြီးရောသာရောဇာလိနဲ့သမီးတော်ကနဇိန်ချစ်စရာအရွယ်လေးတွေပေါ့ပေါ့အဲ့ဒီဝင်ကပါတောက်မှာမိသားစုတွေသူတော်ကောင်းပေါ့နဲ့ယတိယံပြုတ်ပြီးနေနေကြတော့တတိဝလန်နေချပွေသာတောက်ပြီးတော့ဘာဝနာတွေပွားမေတ္တာတရားထားငြိမ်းချမ်းစွာနေနေကြတော့မှာ သူစကားပုံနာကမယားငယ်ကလေးယူထားပြီးတော့မယားကအဲ့မှာကျုံပြုတ်ပြီးခိုင်းမို့ဆိုပြီးတော့
ซาลีเนี่ยกันน่ะสิลูกตัวอลุขันไข่น่ะสุสึกาปုံน้ายောက်ล่ะเดยောက်ล่ะတော့မလူရတာကြာတော့တယ်မှာခုနလလောက်ရှိပြီအဲ့တော့သူဘယင်ဖြစ်နေတော့မလူအယုံမလေးနိုင်နေတိုင်းလူနေတာအခုတော့တယ်မှာမလူရတာကြာပြီအလူခံပုံကိုယ်ရင်းကခံရောက်မလာတာကြာလာပြီ สุสกะปုံน้าโหเมียนๆลาบาไทม์มาบาเมียอโลชิโหลเนี่ยเปาะบาเด้สรุปตาเนี่ยตะมี้โหอลุขันจินเนี่ยซาลีเนี่ยกะนาไซปะดูเนี่ยปะดูบาลุกโกโดโหลสรุปดาตัฏฐายะจွန်ปิโหจွန်ลุกไข่หมดเลยเค้าก็ตาตะมี้นี่จွန်ลุกพี่ไข่เนี่ยโหลาอลุขันเนี่ยบะเนี่ยโหล လောကမပြီးဘူးကြောက်တုံးကြီးခွဲခိုင်းမှာကြောက်ကြောင်းအောင်ကုမတီထောင်းနေတာအဲကြောက်တယ်ခွဲပြီးတော့ဟိုကြောင်ကပရံမှာကြောက်ချောင်းနေတာကဲရောင်လို့လို့ပြောရွားလို့နော်ပြီးတော့ဗာလဲဘယ်တော့ကုန်းလို့ဘယ်သူများလူမလို့နေအောင်တော့ရောက်တော့တခြားမလို့ခိုင်းမှာကြောက်ခွဲခိုင်းခိုင်းနေဘာသာမပြီးဘူးနော်လူနိုင်မှမလား ตาตมีสรอะเต้นเนี่ยแท้ๆๆไอ้ตามันหลูนี่ไม่สนน่ะหลูไหนแม้ปุ๊ปุ๊ดะปริสากาตาตมีนี่สนหลุดไหนอลังโดวตันตระปะดูบาเลยกัมมันตะลุนะเยกะยะเพียงอุตตกะเยโกกิตตวะอยู่ส่งไปเลย ပြမနတ္တသုသကပုံနာတိဤဟတိလက်မှာဥတ္တကံပါတ္တဝါရေဇက်သုံးချပြီလျင်ပြိယဗုဒ္ဓတာနံချစ်လန်စွာသောတာသမိအလူဒါနကိုရာဇဘုရားအလုံးဝတ္တန္တရာမင်းကြီးသည်အာရာတိကံစွာမသွေဆွန့်လို့လူတဲ့လိုက်ပါပေတည်း ตาเนตมีโหหลุเยติสุสกะปุญณะเล่มมายิเสตต้นฉะฉะเอติโหซ้นลุลุเรเนเรวตันตระเมยเมญณะโหมาปิโอเมราตวยมะลันเมเนราตวยมะลาปีติโตมนัตตะสะโดนิเตอายะจินะชวนล้นวันเหมี่ยวเชชีติผิดอยู่ อายจินะเนตปิติผิดเลยเนาะเมตตาบ่มาปิ้งไล่แต่ปิ้งหาบะโลผิดมะแลหลาตออปิ้งบะโลปิ้งเนี่ยแลปิ้งบ่ปิ้งผู้จ้ะไม่ได้ดีโหลปิ้งမျိုးปิ้งไหนหมดดีโหลส่นไหนไปไหนมาผิดบาเว้ป้ายล่ะ ตาเนี่ยตะมี้ก็สนหลุดเนาะตะจามินีอ่ะปုံน้าหยอดสอบไปแล้วมัดดีมีพยาโหล่ะอลุขันตะจามินมันไม่ติดหูสบุไรมาลาซงชูซงมัดดีมีพยาโหตะพันเยเสร็จต้นฉะหลุดันเปญมาดีพยาผิดผู้สวยตามันหลุดนี่มันสนไหนได้สนยินจีฤดูสนหลุดไหนได้สึกดัดซ้อนยีฤดูเปี่ยวบีสมพยาผิดที สนไหนมาพยาผิดบาดีสนไหนมาบาผิดเตโตโยตัยโหตัตติเนพยาสุบปันเยอะตะหลอกสนไหนยาเดไอ้ฤษณีเมยตะมีตาฤเยเสต้นฉะหลุดทั้งนี่สินตรงกาปิ้วไล่เตวตันตระเมยเยเมญนาบอกะอะปิ้วโหมั่นจิบาบะโลปิ้วผิดไหนมะแลลาตออะปิ้ว ชาบาเรเปียงนี่ปออัตติหลูสนลุบหมู่ดิอะญาจีปิ่ลุบไปวัตตันตระเมนบวะกันนี่สุติเดะขามานัตติตุติกานัตติมาเตตะกิตุนัตตาสุบิผิดตายาเอดิเตตะกิตุนัตตาบวะมานัตสีเสขันษาฤทธิ์สัจจะวะไตตะต้องกะนัตเปมาป้องดูลาหยอกต้อมมาเนี่ยด้วย ตุ๊ดโดรณะเมญจีมีพะยามหามายาเทวีเยวาจาไดมาปฏิตันติตีลาดาพะยา
เอาจานนี่มาม้วยพลุตึกแต่ถ่าหลุขอได้มั้ยล่ะเปียกูพญาจองกูเนเน่รอตึกถ่าจาโอ้บลูลาแก่ตะเลยบลูลั้นเต็มเด้ซอละเอรามติหลุแม่ปုံเนเน่กะพุทธบาตาริญาณนี่ดิถ้าบ่นี่เนี่ยมากูก็ดิบาตาซะนอกก็บ่ตื้อหรอพุทธบาตาเด้พุทธเจ้าบลาตี้ดงซอละอ้ายดงโนติบู พระพุทธบาตรองค์อ้ายทุ่งโนพระอมีบดุรองค์อ้ายทุ่งโนพระภิกษุอ้ายบาริจิ่งเหรออ้ายทุ่งโนบ่ามาติเอริโลพุทธบาตรเวียนเมียวมาปုံเนเนกะพุทธบาตรเวียนขอดีเบแท้กะพุทธบาตรมาปုံเนเนยีผิดอยู่เวบ่ามาพุทธสิทธิ์ตัดโตยิ่มๆปုံเนไม่ติจาถ้าดิติสิจินโลกุติมาญัดไปแล้วฮ้อเนี่ย พระพุทธเจ้าพุทธวินโร6ตาเปาะเลยป่ะ26เนี่ยยောက်တော့ยะโตตระเนี่ยเล็กเสร็จเทียมะมีสีสีคันซา73เนี่ยจ้าละเสร็จโกเนี่ยมาน้ำไม่4บาทละติจ้าโลต้อถั่ว6เนี่ยเตียนอาทุบขัดจริงๆนี่พระพุทธวินโชว์อ่ะ6เนี่ยจ้าเลยส่วนละเสร็จโกเนี่ย6เนี่ยปองเราบ่าหลอกดูอ๋อแม้ดูๆเจ๋ยละขนันตั่วตาวาทนามะปาตะหลูๆปาหลูๆติปะ ตะไหนกะลงซวยหนีบีอ๋อนอกแท้กะถั่วก็ไม่ถั่วผู้หึเฮาดำล่ะฉันเอาเนี่ยแหละเต้จีแม่จีตั่วนี่เด้ฮะพะยองไหนท้อบีฉันเอาเนี่ยตั่วหลุบีหลอนน่ะดิอะหมายจ้ะเด้แก่กะนั้นนี่บานี่เนเน่ตั่วจีอูนี่16 เนี่ยสิได้ขันษาได้ตุ๊ดโดดนะเมียอายุขันไปแล้วไอ้ตะถะเป็นล่ะ29เนี่ยจาตัวได้16เนี่ย16เนี่ยป้องตะละจ้ะ29เนี่ยโกแล้วโทมะนี่นะโอ้เอ้อ29เนี่ยมาต่อถั่วทุกขระสริยะจิ่นน่ะเตียจิ่นน่ะ6เนี่ยจาได้26เนี่ย6เนี่ยป้อง 30กันเนี่ยมาพระอภิเษกล่ะเนี่ยมล่ะพระอภิเษกเด้อเปียตับเป็นอยู่จ้ะชวนญาณโดจี้ยะพระอภิเษกตัวพระอภิเษกเนี่ยเตียรี่แน่จั่วถ่ายเตวินญาณตัดตัวดิขอจับจับตัดซุมมาลีสนะงะเนี่ยพุทธกูไรชุบมาจั่วตั้นวินแม่ ตัตวะรีชีดีชีดีတော့ငါဘုရား၄၅နှစ်ဟောကြားခဲ့တဲ့ဒီဓမ္မအဆုံးမသာသနာတော်ဘသူတွေဆက်လက်တဲဆောင်မလဲဆိုတော့တန်ဃာတော်တွေဘသူပါလဲတန်ဃာတော်တွေတဲ့သာသနာတဲဆောင်မဘသူတွေတဲ့ဒါကြောင့်ဗုဒ္ဓသည်တန်ဃာအဖွဲ့စည်းကြီးကြီးကျယ်အောင်တည်ထောင်ခဲ့တယ် สารีผัพปาลีลามาโตพุทธะบะลุพุทธะบะลุญาณปัญญาจี้เดพะยาเลยปรมัตวามาบารานะตีปิมิกราโหต่อจี้เดปิสวะกิงาอุสัพพิเตยาอุไล่ฮ้อเดมอล่ะเตยาอุไล่ฮ้อတော့အဲ့မှာပထမသောတာပန်နေဖြစ်တော့အနတ္တလက္ခဏာသုံးဟောအာလုံးရဟန္တာတွေဖြစ်တန်ခါတွေတိုးနေမှာဖြစ်သာသနာသေဆုံးကြမှာဘသူတွေလဲတန်ခါတော်တွေ ไอ้ติชินโหเป็ดเสร็จมุโซมุโซเยวตังฆาโรรีตาธนาเตซ้องတော်မူကြမှာဘသူတွေပါတယ်တံဃာတော်ဤအဲ့မှာကဲဒီဆွဲကြီး၅ဦးနောက်ရန်တာတွေဖြစ်ဒီဘိက္ခုဖြစ်နောက်ယတသရုတ်သားနဲ့တငယ်ချင်း 54,000 55,000 အဲ့တော့တန်ဃာတွေများတယ်ပထမဝါမှာရန်တာပါ60ပေါ်ထွန်းနေအပါဘလောက်ပေါ်ထွန်းလဲ60ဖယားမပေါ့60ပစ္စဝကိ၅ဦးရဲ့ယတသရုတ်သားနဲ့တငယ်ချင်း50တွေရောအလုံးပေါင်း50နဲ့900ရောအဲ့ဆိုတော့50နဲ့900နဲ့ပေါင်းတော့6သုံးကြလဲထိုးမနေနဲ့အိုးတို့ကြမှာဘုန်းကြီးမေတ္တာပို့နေ ဖုန်ကြီးပြောသွားတဲ့ကဏ္ဍနဲ့လည်းအများကြီးပဲငါတို့မွေးထိုးတာဘလို့ပြုတ်ပြီးနဲ့လောက်ပြီးတော့ရ
yoga yoga nalong yoga ba yoga ya le da tai tapi lo nalong yoga ya le da le nyat pyo da ba ai ba 60 tadin wan la jwet do saraja bhikkhave sarigande deta bhikkhave dhamma bhikkhave yanno mya ucchataru sarigande da sarigo saratha le le ja khayi thwet ja bhaya ga ba thwet khai mi khayi thwet ja hani mo khayi ro mo bhu dhamma khayi ba khayi de lo dhamma den no ti myin tha de taya dhamma go de te tha ho pyo ja taya ho ja ခยี้ထွက်ပြီးတော့ဘာလို့ ਆ လဲတရားဟောကြားပထမဆုံးဟောကျွတ်တော့ဗုဒ္ဓပေးတဲ့ဟမ်မစ်ရှင်မိန်ကုန်းဆိုတာမစ်ရှင်နရီလွတ်တာသာသနာပြုစိတ်လွတ်တာကြီးရွယ်ချက်ပါတခါတည်းဗုဒ္ဓကထက်ပေးလိုက်ဘာအတွက်တရားဟောရမှာလဲဘ ਹੁ ဇနာဒုက္ခယလူများစွာတို့ချမ်းသာဖို့လူများစွာတို့ဘာဖြစ်ဖို့ဘ ਹੁ ဇနဟိတယလူများစွာတို့စီးပွားဖြစ်ဖို့လူများစွာတို့ဘာဖြစ်ဖို့စီးပွားဖြစ်ဖို့ပဲဟောပါတယ်စီးပွားပြတ်ဖို့မပြီးရပါဘူးပြီးလည်းမပြီးတတ်ပါဘူးဟုတ်ပလားဘ ਹੁ ဇနဟိတယလူများစွာတို့စီးပွားဖြစ်ဖို့အတွက်ဓမ္မတရားဓမ္မကိုတည်တည်ထဟောပြောကြလောကနုကမ္ပယအမျိုးမျိုးအပုသောကရေရောက်နေတဲ့တတ္တလောကကြီးကိုတဏှာဆောင်ရှောင်ချိမြောက်ဖို့လူတွေမှာအပူမျိုးစုံပူလောင်နေကြတယ်အဲ့ဒီအပူတဲ့တတ္တလောကကြီးကိုတဏှာသောအဖြစ်ပါဟောကြတရားဟောကြခကြီးတကြောင်မှာနှစ်ပါးမတော်နဲ့တပါးပဲသာသနာပြုမဲ့တန်ခါအင်အားနေသေးတယ်60ပဲရှိသေးတယ်တကြောင်ကိုနှစ်ပါးမတော်နဲ့တပါးစီတပါးစီတော်လို့ဆေလွတ်ဖယားကိုတော်တိုင်းလည်းတပါးတည်းတော့အဲ့မှာဘုရားကြွတဲ့ခကြီးတွေကိုကြည့်လိုက်တန်ခါအင်းအားများဖို့လိုတယ်မို့လားသာသနာချေချေပြန့်ပြန့်ဒီဆုံးမတွေလူများဆိုရင်နှလုံးသားတွေရောက်ပါလို့ဆိုတန်ခါအင်းအားအများကြီးလို့ရံမြန်လို့ခြင်းလေဘယ်ကိုသွားရင်ကောင်းမလဲညံတော့ကြီးမတော်မူတဲ့မြတ်စွာဘုရားဥရဝေလာတော်ကိုကြွပါသည်ဘယ်ကိုကြွပါလိမ့်ဥရဝေလတော်မှာဥရဝေလကတ္တပနဒီကတ္တပခယကတ္တပဆိုရဲကတ္တပညီတော်၃ဦးဦးဆောင်တဲ့ယသိအထောင်ရှိအဲယသိတထောင်ကအကျင့်မားတွေရှင်းနေကြသူတို့မှမန္တရတွေခံနေတယ်သူတို့ကိုသူတို့ရမ်းလာလို့သူတို့စွဲနေတကယ်လည်းရမ်းလာမဟုတ်သေးဘူးအဲ့ဒါဒီတထောင်ကိုမကဒတိုင်တိုင်လို့ကတကယ်ရမ်းလာတယ်လို့ပဲလို့ထင်ကြည့်ပြီးတော့လာစဉ်လာစဉ်ပူဇော်တက္ကရာတွေများစွာနဲ့တွားရောက်ပူဇော်လှူဒန်းနေကြဒီယသိတထောင်တရားဟောလိုက်လို့ကျွတ်တန်းဝင်ရဲ့သာသနာမှာတန်ခါတစ်ခေါင်ချက်ချင်းတိုးမလာဘူးလားချက်ချင်းတိုးလာမယ်ဒီဂိုင်းကြီးကိုဓမ္မနဲ့ထူလိုက်ဒီဂိုင်းကိုထင်ကြည့်လေးစားနေတဲ့မကထာတိုင်းတတိုင်းလုံးတောက်ထီတို့ရာဇဂျိုးတို့အကုန်လုံးဗုဒ္ဓမြတ်စွာအောက်မှာအလိုလိုဥကြိုပြီးဖြစ်ဖြစ်ဉာဏ်ပညာကြီးမားတော်မူတဲ့မြတ်စွာဘုရားတဲ့တန်ခါအင်အားဉာဏ်မြတ်သာသနာမှာပေါ်ထွန်းမှုအဲ့ဒီယသိတထောင်တကူအမျိုးမျိုးပြပြီးတော့တရားဟော၍စီယုံမှန်သည်ဟောအဲ့ကြွရဲတဲ့နဲ့လမ်းခေးမှာဗဒဝိလိညီတော်သုံးချက်ဟန်နီမုန်ခရီးထွက်လာကြတာမင်းသားတွေသူတို့မိမတွေအသီးသီးနဲ့ဟန်နီမုန်ခရီးပျော်ခရီးထွက်လာအဲ့ထဲမှာခက်ဖြစ်ချင်တော့လူပြိုကြီးမင်းသားတယောက်ပါပျော်စရာမရှိဘူးရှိတော့ပြည်တန်သာမတယောက်ငှားလာအဲ့မှာတနေ့ကပျော်ပါပြီးပြည်တန်သာမသူတို့မူးနေမှာပဲမှန်းကြည့်တာပါဘူးပြီးအဲ့နေတော့သူတို့လက်ဝတ်တန်းစာရတာယူပြီးတော့ပြည်တန်သာမထွက်ပြေးလာအမိမလိုက်ရှာရင်းနဲ့တစ်ပင်အောင်ဖခင်စောင့်နေသေးတာပေါ့ဘုရားနဲ့ရောင်းလို့ရောင်းလို့မြတ်စွာဘုရားဒီနေ့မိမတယောက်ဖြတ်သွားတာများတွေ့ဘူးလားဘုရားသွားမေးတယ်မိမတယောက်ဖြတ်သွားတာများမတွေ့ဘူးလားအဲ့မှာမြတ်စွာဘုရားကမိမရှာတာနဲ့ကိုယ့်ကိုယ်ကိုရှာတာဘယ်ဟာမြတ်တယ်လဲမင်းသားတို့ဆိုတရားဟောကျွတ်တဲ့ဝင်း
ရာရီဖြစ်ကြ။ရံဘဝရကြ။သာသနာတော်မှာသာသနာသေဆောင်မဲ့တန်ဃာတော်တွေတို့လာနေသည်။ဘသူတွေတို့လာနေပါလေ။ဖယားမရှိတော့ရင်ဒီသာသနာဒီလိုရှိကြအောင်ဘသူတွေဆောင်ပါလဲ။တန်ဃာတော်တွေတဲ့ဘသူတွေဆောင်ပါတော့။တောင်းကြောင့်လေးဘုရားတန်ဃာအာစုဘ။အဲ့ဒီကနေဒီ ยะติตะทองเนี่ยยะหันบวชเลยยะจะโยยะหันผิดลาไปสว่ายะหันตะทองชันยันไปတော့ตั้วถั่วเซนโนอ่ะพระญาติพี่ตะบี้တော့ตั้งปี่ยินจั่วบาพะยาโหลชอกทาแก่ดาเปมิ้นโนไอดอนโนมะป่องเนเนกะพุทธะบารวะเนปะณีติเต็มปีตาระเมเปมิ้นเล ဟုတ်တယ်မလားဘေဘီပါရမေအဲ့ဒီဘယင်ရာဇယုမြို့အရင်ကြွားတယ်ဗျာအဲ့ဒီမှာတထေသာရီမင်းကြီးမင်းသားတွေအပြာကြီးသာသနာပေါ်ဝင်လာကြတယ်တန်ဃာတော်တွေတိုးလာနေသည်တန်ဃာတော်တွေဘာဖြစ်လာလဲမျက်လုံးလည်းပြုတ်ကုန်မယ်တန်ဃာတော်တွေတိုးလာဆိုဘာမှလုပ်ကြမလို့ပေါ့ တွေ့ပြီးပူနေမှာသိုးတော့ပြောတာသာသနာပြုဖို့တိုးလာသည်ဘာပြုဖို့အဲ့မှာရှင်သာရိပုတ္တရာတို့ရှင်မောဂ္ဂလာတို့လောင်းနေတယ်အဲ့ဒီမှာဘုရားဖြစ်ကြတယ်ဗျာပြောကျင်တာကသာသနာမှာသာသနာတည်ဆောင်မဲ့တန်ဃာတွေတိုးလာအောင်ဘုရားဆောင်ရွက်ပုံလေးကိုပြောပြကဲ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 က
ဘာနဲ့နေတော့လို့ဆိုတချို့ကတပည့်အောင်တယ်တချို့ကတောက်ချင်မှနေတယ်တချို့ကတောအုပ်ချင်မှနေတယ်တချို့ကဟိုကူတွေထဲမှာအောင်းတယ်တချို့ကသုတ်တန်မှနေကြတန်ဃာတော်တွေအကြောင်းမရှိတော့အကြောင်းကိုဘုရားပြတ်မပြုတ်ရင်တော့တချို့ကကြတော့ကောက်ရိုးပုံနေတယ်ထိုးပြီးတော့ခြင်းရတယ်အဲ့မှာ တန်ဃာတော်ရေဖယားအဆုံးမရရှိပြီးသွားပြီဆိုရင်ငြိမ့်သက်ငြိမ့်ချမ်းသောစိတ်တတ်တော်ရှိတယ်။တန်တမနတောငြိမ့်ချမ်းသောစိတ်တတ်ရှိတယ်။တန်ဃာတော်တွေမှာဘယ်လိုစိတ်တတ်ရှိတယ်။ငြိမ့်ချမ်းသောစိတ်တန်တိန်တရေရောငြိမ့်သက်တဲ့အင်ဒရီတော်တွေရှိတယ်။သက္ကုံတရေလည်းငြိမ့်တယ်။သောတိန်တရေလည်းပဲငြိမ့်တယ်။ ตะคงตรีชายิ่งแต่ยิ่งฉันเนี่ยอวยเปลี่ยนเนี่ยมะเนซอยกูเนี่ยเนี่ยกอยุบุตรินตรงนี่แล้วกูรอแล้วกอยุบัวนี่ตะบิคลีป้ายสักกุตรีชาจั่วละไอ้ตะเปลี่ยนออกตรินตรงนี่แล้วกูตะเปลี่ยนออกก็เลยตะบิคลีป้ายจั่วละตุ๊ตันมาตรินตรงจาได้กูรอเนี่ยแล้วตุ๊ตันนี่ตะบิคลีป้ายสักกุตรีชาจั่วละจ้ะอะยอมะเนซอย ၆ကျိုး၆ကြာဂူကျိုးဂူကြာတရင်တုံးတဲ့ကိုရော်ရဲလေးကိုနေတဲ့နေရာနဲ့တပိတ်ကလေးတွေပါစက်ကုန်တွေချမြိန်သန်းမြိန်ချင်းတဲ့အင်တရီရှိတယ်။တန်ဃာတော်တွေဘသူတွေပါလဲ။ရာသကြိုးတစ်ထည်မနေ့အစောကြီးသူကလည်းသူ့ဥယင်ကိုသွားတာတထည်တွေကမြို့ပြင်မှာအပန်းဖြေနားနေဘူးဥယင်တွေရှိတယ်အဲ့လိုခေတ်တာတာဝတိရာသကြိုးမြို့ကြီးတွေမှာတထည်တွေက ဥယင်ကိုဝယ်ထားတာစိုက်ထားတာသူဥယင်ကိုအလားအဲ့တန်ဃာတို့တွေညီတက်ညီကျင်းတဲ့အင်ဒီတွေနဲ့ကြွလာကြတာပြင်ဟောတန်ဃာတို့တွေနေရာအသေးသေးကကြွလာကြတာတချို့လွင်ပြီးကောင်းပါလေညီစင်ကလည်းကြောင်းမရှိပါဘူးကြီးညိုသွားတယ်ရှင်ဖျားတို့တပည့်တော်ရာဇကြိုးတစ်သေးပါဗျာတပည့်တော်ကြောင်းဆောက်လူခြင်းပါလေ เจ้าชอบหลุเมย์ส่วนเนี่ยอาชีพพระรู้ตะรินต้มมาล่ะเลยสรุปตางารุเนี่ยตะกายี้เนี่ยมัศวาพระก็จ้องขึ้นไม่ปลุดได้อะล่ะมัศวาพระก็ตั้วชอบป่ะมัศวาพระก็ชอบป่ะอูเมย์เนี่ยชอบไปจ้องเปลี่ยนมาเมย์ก้าวใหม่พระเนี่ยมัศวาพระชอบไปตะบี้เราจ้องเปลี่ยนตะบี้หลุบ่เมย์ตะเทยาตะโจตะเท ไอ้มาตางารุเนี่ยมัศวาพระยาตะโจตะเทยาจ้องชอบไปแล้วหลุจริงเลยลูก
ပြောနေပါလေဗျာဒီကိစ္စတပည့်တော်တို့ဘယ်လိုကျင့်ရပါမလဲဆိုအဲ့မှာမြတ်စွာဘုရားကြောင်းဖွင့်ပြတာဗျာအဲ့ဒီကြမှာကြောင်းဆောက်ဖွင့်ရတာဗျာကြောင်းတကားတွေလည်းကုသိုလ်တရားသို့ပွားဘာသာတော်များလည်းချမ်းသာစွာသာသနာအလုအထုနဲ့နှစ်ဦးနှစ်ဖက်အကျိုးရှိမယ်ဆိုပြီးမြတ်စွာဘုရားကကြောင်းဖွင့်ပြလိုက်တယ်ဘာဖွင့်ပြလိုက်ပြီအဲ့ဒီကြမှာကြောင်းတကားတနေ့တည်းနဲ့ဘလောက်ချမ်းသာတယ်လဲဆိုတာစဉ်းစားကြည့်ကြောင်းပေါင်း60ကမ္မထမ်းကြောင်းလေးတွေမှာပေါ့ကြောင်းပေါင်း60တနေ့တည်းနဲ့ဆောက်ကြည့်ပါအဲ့ဒီရာဇဂုတစ်သေးကစတာပဲကြောင်းကြောင်းရဲ့အစဘသူကရာဇဂုတစ်သေးကအဲ့သူကြောင်းလူတန်းနဲ့ရေသက်ချပွဲမှာစဉ်းစားကြည့်ကြောင်းပေါင်း60ရည်သက်ချရတဲ့အလူပဲမှာရာဇဂုတိရဲ့မျက်နှာပေါ်ကပြုံးကိုမှန်းကြည့်ပါဘလို့ပြုံးမျိုးဖြစ်နေမယ်လာတော့အပြုံးရာဇဂုတိကိုအဲ့ဒီပါအကြောင်းအလူမောဒနာဖျားဟောတဲ့ပိုင်းလေးကိုနောက်နောက်ကြမှာဒီကုန်းချုပ်ဟောတယ်ဈာထဲမှာဟောစရာအလူမောဒနာပြအများကြီးဖြစ်နေတယ်တော့12မျိုးချင်းတုံဆုံးမှတော့ရောမွေရပါပဲအဲ့တော့တရားကလည်းခစ်ကလည်းယောသမမွေခစ်ဆိုတော့ကျိုးလည်းယောသမမွေပြလိုက်ဦးမယ်လာသောအပြုတရားနာမည်ကပါတယ်လေသာသနာတော်မှာအများကျွတ်တဲ့သာသနာတော်အတွက်ဆွလနိုင်တဲ့အလှရှင်ဒါနရှင်ဆွလနိုင်သူတို့ရဲ့မျက်နှာပေါ်ကပြုံးလိုက်တဲ့ပြုံးလေဟာဘလို့ပြုံးမှလေလာသောအပြုအဘိရူပအလွန်လှတဲ့ဟတိတံအပြုံးမှာနော်တိတ်လာတဲ့အပြုံးအနုမောဒနာတရားကိုနောက်ကြမှာပေါ့အဲ့ဒီလိုကြောက်စပြီးခွင့်ပြုလိုက်ပါတန်ဃာတော်တွေလည်းများပြားလာတယ်နိတန်ဃာတော်တွေမှာလူတွေလိုပဲလိုအပ်ချက်ကတော့ရှိတာပဲလူတွေမှာလူဖြစ်လာပါစာရင်ပါတယ်နိစာရင်မလိုဘူးလားလူဖြစ်လာမှာတော့အဝတ်မော်ပဲလူရောတဲ့သွားလို့ဖြစ်ပါမလားဝိုးရေးမလို့မလားစာရေးဝိုးရေးလူရေလို့ဖြစ်လာမှာတော့အမိုးအကာနဲ့လုံးဂျုံနဲ့နေစရာလေးရောမလို့လားနေရေးစာရေးဝိုးရေးလေးနေမကောင်းတဲ့အခါကျမ်းမာရေးတွေရှေ့ပစ္စည်းမလို့လားစာဝတ်နေရေးကျမ်းမာဒါ biological need ကိုခေါ်တာဒီလူဘဝတတ္တဝါတုံးတယောက်ဖြစ်လာတယ်ဆိုခြေကံနေနဲ့ဒီလေးဘဝကိုလုပ်တာပဲကဲတန်ဃာတို့တွေလည်းမလို့ဘူးလားလို့တော့စာရည်တွေဆွန်းဆွန်းသင်္ကန်းကြောင်းစီသာသနာသုံးကြတော့စာဝတ်နေကျမ်းမာရေးပြောဘူးဆွန်းသင်္ကန်းကြောင်းစီဆွန်းဆိုတာစာရည်ပဲအဲ့ဒါတပိတ်နဲ့ပြိခါရှင်ပါပေးလိုက်တယ်တဲ့တိမ်နေကြတယ်ဆောက်ခါစာကြောင်းလာကမ္မေတကာတကမမရှိရင်အိမ်ပင်ကမ္မေတကာတကမမရှိဆောက်ခါစာဆွာသင်္ကန်းမလို့ဘူးလားလို့လို့အခုကတိသင်္ကန်းကတိခဲမှာတို့ကြတယ်ဝါဆိုကနီးကြတော့ဘာသင်္ကန်းလဲဝါဆိုသင်္ကန်းလူချက်ဖခင်လက်ထက်အစဉ်ဆက်ကလေးလူလားဘုဒ္ဓဘာသာမှာသာသနာနဲ့တာယကဟာဒီလိုညီခဲ့တယ်ဒါကြောင့်ဒီနေ့သာသနာနဲ့2554နှစ်ရှိပြီသာသနာကွယ်ပါလားကွယ်သေးဘူးလာတော့အပြုံးပိုင်ရှင်နေစဉ်ဆက်ရှိကြလို့သာသနာတည်နေသည်သဘောပေါက်ကြလားလာတော့အပြုံးနေလိုပါသည်သာသနာတော်အတွက်ဘလို့ပြုံးနေလိုပါလိမ့်လာသောအပြုံးလေလာသောပြုံးပိုင်ရှင်လေလိုအပ်ပါသည်အဲ့တော့ဆန်းစင်ကကြောင်းဆေးကြောင်းလည်းပဲဒကာဒကမတွေဆောက်ထူတာပဲအဲ့ဒီမှာကြောင်းဒကာနာတပိန်ဆိုတာကြားဘူးလားနာတပိန်တစ်သိလေစေတ္တမင်းသားရဲ့ဦးရဲ့ရွှေပြားတွေနဲ့ခင်းပြတော့ကဲ78ကလေးကုန်နေဘုရားနဲ့တန်ခါအတွက်ကျောင်းကလိုအပ်တယ်။အဲသူချမ်းလဲချမ်းသာသူချထားတဲ့ပစ္စည်းကိုသူ့အတွက်တာမသုံးဘူး။သူ့မိသားစုအတွက်တာမသုံးဘူး။သာသနာတော်အတွက်သုံးတယ်။အများကြီးအတွက်သုံးတယ်။စေတ္တမင်းသားရဲ့ကိုယ်ရည်ကိုရ
ဝယ်ပြီးတော့စကားပြောရင်လည်းအမှန်တော့ဟိုကလည်းတတိပဲရောက်နေတော့ဘူးစကားသမီးပြောရင်လည်းရွှေနဲ့ခင်းပြီးတော့မဝယ်လောက်ဘူးချိန်လို့ပြောလိုက်တာအဲ့မှာတရားမှာရင်ဆိုင်ရပါတယ်ရောက်ပြီးပြီလေးဖြတ်ပြီးပြီသူဖြတ်တဲ့စီမင်းဘူးအဲ့ဒီမှာချွေပြားရယ်စက်ပြီးခင်းဆက်ရှိကလေးကုံလုံးမြေဝယ်လာဘလောက်ကောင်းပါလေဆက်ရှိကလေးဇေရောကြောင့်တက်တော်ကြီးခံကနာနာ အလေကောင်းမှာကုလူတရားနာလို့ရမယ်ဓမ္မယုံကြီးတဇောင်းဝန်ကြီးဆောက်ဆောက်ဝိမာသံဃာတော်တွေတရင်သုံးဖို့တရားအားထုတ်ဖို့ကမ္မထာကြောင်းတွေတတ်စီပြီးဆောက်ဆောက်အဲတံဃာတော်တွေချမ်းချမ်းသာသာတရင်သုံးဖို့ဈဉ္ဉံလန်းနေဈဉ္ဉံလျှောက်တရားမှတ်ဖို့ရေတွင်းနေတူးရေကန်နေတဲသံဃာတော်တွေပေါ်လေးအတွက်ကုရီအိန်းနေဆောက်ဆောက်ပန်းဆိုင်ရမယ့်ပန်းမင်းစိုက်ပြီးသာသာရာရာ ဇေတဝံကျောင်းတိုက်ကြီးတေပါတိပါကျောင်းတိုက်ကျောင်းဆောက်ဆက်ရှိကလေးကုန်လုံးကျောင်းဆောက်တာကကနန်းတို့ခိုင်အောင်မပြင်းသားရေလိုဝါသနာပါမန်းတိလိုပါအေးလေအဲ့ချက်မှာဆိုလို့ကျောင်းဆောက်တာကဆက်ရှိကလေးမြေဝရလည်းဆက်ရှိကလေးအဲ့ဒါကျောင်းရည်စက်ချပွဲကြီးကျောင်းနေအခုပြီးပြီဆိုတဲ့အခါမှာကြီးကျယ်ကျောင်းရည်စက်ချပွဲကြီး ဘာသာတော်ရပြန်သွားပြစ်ပြီးတော့လှုပ်ွယ်ဝတ်ထုပစ္စည်းတွေသင်္ကန်းတွေစစ်ပစ္စည်းတွေလှူတက်ပြီးရစက်ချွဲကြီးဆင်လွှဲတာဆက်ရှိကလေးဆက်ရှိ၃ဒီတေချာပါရဂူဘွယ်ပေးအောင်ဆက်ရှိ၃ဒီအော်မှန်လည်းထုံးမနေတဲ့ဟုတ်တက်ကနေ၃ညတိအကုန်ပြောမှာ 50°ရဲ့သာသနာတော်အတွက်ဆွတ်လွတ်တာအနာရဝိန်တိဘသူပါလေအဲ့ဒီ50°တော်စီစဉ်ဥစ္စာတွေအတပြန်ငွေကြီးတွေသာသနာအတွက်ဆွတ်လွတ်လို့တဲ့နဲ့နာရဝိန်တိရဲ့ကြောင်းရည်စက်ချပွဲကြီးမှာအလူအောင်မွေးကြီးမှာသူမျက်နှာပေါ်မှန်ကြည့်ပါပြုံးနေတဲ့တွေ့မလားမဲ့နေတာတွေ့မလားပြုံးအလူပွဲကြီးအောင်သွားတော့ အဲ့ဒီသာသနာအတွက်ဆွန့်လွှတ်ရတဲ့ဒါနရှင်တွေရဲ့မျက်နှာပေါ်ကအပြုံးနေဟာဘယ်လိုပြုံးဖြစ်မတင်လာတော့အပြုံးဘယ်လိုပြုံးလဲသာတော့အပြုံးပိုက်ရှင်တွေသာသနာမှာများစီခြင်းပါလေအဲ့ဒါအနာတပိတ်တိပြီးတော့ဝိသကကျောင်းမှာကြီး ဦးဇင်ဟောတာရှိပါတယ်သူတီးတန့်တာခြင်းလှတော့ပန်းတွေယူတည်ပါတရားကိုဖြတ်ထားပါတယ်နော်ဒီမှာတော့ဆယ်နှစ်မျိုးကျင်းတုတ်ဆိုတဲ့အကုန်ရောပွေရောတမမွေတရားလှတော့ပြုံးတရားကရောတမမွေဖြစ်ဆိုတော့ရောတမမွေလိုက်တာကုသိုလ်ရှင်တွေလှုပ်ထားတဲ့ကုသိုလ်တွေလည်းစုံစိတ်နေလို့ဘုလိုရောတမမွေတရားလှုပ်လိုက်တော့အဲ့တော့ဘုန်းကြီးဘာဟောမှာတော့တဲ့ စင်းသာသည်လို့ရောသမမွေလိုက်တယ်ပလင်မော်ရောက်ပါဝိသခါကြောင့်မှကြီးသူဝိယုံနဲ့အဖိုးကိုးကလေးနဲ့လက်ခတ်တသိမ့်ထိုက်တယ်မဟာလတ္တတန်သာကြီးကြောင့်တရားနာသွားရင်ကြုံမမေ့တာကဝိသခါမေ့စာဣတိ မိကာရတတိမိသားစုတို့ဘုရားပါတော်ဖြစ်တာစီယုံနိုင်စွာရှိစီယုံနိုင်စွာရှိမိကာရတတိကြီးကဘုရားတရားနာပြီးသောတာပန်လည်းဖြစ်ပြီးတော့ဒီချွေးမအနေမလေးရဲ့ကျေးဇူးဆက်တဲ့အနေနဲ့တသိန်းတန်ဝေယုံကိုချုပ်ပေးတာကဏ္ဍမတ္တကတန်သာကြောင့်တရားနာသွားပြီဆိုရင်အဲ့ဒီကဏ္ဍမတ္တကတန်သာကိုအပူယူသွားတယ် အင်းရနေထွက်တဲ့ထွက်မှာခုနကိုကိုကလေးနဲ့လက်ခတ်တသိန်းပေးရတယ်မဟာလတ္တတန်စာကြီးကိုဝတ်ပြီးတော့သွားတယ်ဇေတုံကျောက်ပေါက်ဝင်တော့မယ်ဆိုရင်အဲ့ဒါကြီးနဲ့တရားနာလို့ကမတော်ဘူးအဲ့ဒီဝိယုံကြီးကယရနာတွေစိတ်နေပလဲတွေအဲ့ယရနာမျိုးဆိုပြီးအစီချက်ပြီးချုပ်တာအပေါ်အိုးတောင်းယုတ်ကိုလိုက်ရင်အောက်ခြေပမိုးဖုံးပြီးအပေါ်ကတောင်းကြီးကဝိတ္တခံလဲသွားရင် အယုတ်ကြီးကတောင်းအစ်စ်ကနေလိုပဲထင်ရတယ်အဲ့ဒီဝိယုံကြီးကဇေတုံကျောက်ဝင်ကနေတော့ဒီ
ကိုယ်ရောချုပ်ပြီးတော့ခဏမှတ်တာတန်စာဝတ်ပြီးတော့ကြုံမှလည်းအဲ့ဒီမာလတန်စာကြီးထည့်ပြီးတရားနာပြီးရင်တမ်းမပြန်ဘူးသာသနာမိခင်ကြီးဆိုတော့ကြောင်းတိုက်ထဲမှာတန်ဃာတော်တွေပါလို့လည်းဒီမကောင်းတဲ့တန်ဃာများရှိသလားဆံပြုတ်လို့သလားဆေးလို့သလားလဲပါကြည့်ပြီးမှပြန်အဲ့ဒီတော့ကြောင်းမဟုတ်ထွက်အင်းပြန်နဲ့ပြန် เจ้าบ่าวว่ายောက်แต่คําตัวมาลตะตันสาเนี่ยคณะมรรคตันสาเปลี่ยนเลยนี่ไอ้ตะยานาตวายผิดอ่ะเออคณะมรรคตันสาชั่วปิมาลตะตันสาแลมะหนูจုံมะสิจองเนี่ยมีเปลี่ยนเลยไปตะคินมาหี อีอะไรตัวอยู่จีเอ้ยเตียนน่ะไปไตติมิเปลี่ยนเนี่ยปิสิโกตั้งยะได้ตาวะชิอานันดามาตาวะชิตาวะอีตะคุชิเลยเด้อศีพญาอานันดาเมียนเล่นเนี่ยไก่ตวยเต็งสิปี้ตัวเองเนาะหลุเก้อหลุเก้อโหยောက်จ้ะศีอานันดาตั้งปี้จုံมะลาอยู่เนาะโหมาฉိတ်ทาเลย ရှင်ဘုရားလက်နဲ့ကင်တွယ်ပြီးသွားလို့ရှိရင်တဲ့သူ့ဘက်ကိုမှလိုက်ပါတယ်ဗျာပြန်သွားတယ်ကျွန်မတစ်ခေါက်မိကျန်ခဲ့တဲ့ပစ္စည်းအရှင်အာနန္ဒာအရှင်မြတ်ရဲ့လက်နဲ့ကင်တွယ်ပြီးထိပြီးသွားရင်မတုံးဆောင်တိုက်တော့ဘူးလို့သူကဆုံးဖြတ်တာဝေသာခါတဲ့ဘယ်သူပါတယ် အဲ့မှာကျွန်မပြန်လာတော့ခါစဉ်းစားတယ်ဝိသ္သာသာသနာတော်နဲ့နီးစပ်တဲ့ဒကာဒကာမတွေကြည့်စီ။ဩဒီတန်စာကြီးကဖိုးညာလို့နေရတနာတွေနဲ့သိချင်ချုပ်ထားလား။တန်ဃာတော်တွေတာဝန်ကြီးတော့မယ်။ဒါကြီးတိမ့်ထားရင်တာဝန်ကြီးမယ်။ဓမြမြပေါ်ရင်ကြောက်စရာကောင်းသေး။ပစ္စည်းနောပစ္စည်းကြောက်စရာကောင်းနေ။ဓမြတိုက်ရင်ရှိတယ်လို့ရှိတယ်လားမရှိတယ်လို့ရှိတယ်လား။ ตะดิทาอะหลุญญะปิสาจะมาญาติเตลูอะมะยะเยนะเดี๋ยวอ่อล่ะมาตะคูป่อล่ะเออตังกาโรดิมาอันเดียเล่มะยะเดตาวนเล่จีเมตาธนาโรด้วยอัสสัตเตปิสิผิดออกงาเปียงเล่สู่ได้เมตั๊วตั๊วเปียงอยู่นี่เด้อสู่เปียงตองคันอะหลุนาเล่เออชวยงวยสร้าอัมมาอะเผ่หูเปีย ဒါကြီးကိုမြို့ထဲလှည့်ရောင်းတာဘယ်သူမှဝယ်မဲ့လူမရှိဘူး။အဲသုဘသာသူပဲကိုးကရီနဲ့ပြန်ဝယ်ပါလေ။ပြန်ဝယ်ပြီးမြတ်စွာဘုရားတပည့်တော်ဒီမာလတတန်ဆာကိုရှင်အာနန္ဒာတုံးတက်ပြီးသွားလို့တပည့်တော်မတုံးဆောင်တိုက်တော့တဲ့အတွက်လှည့်ရောင်းပါလေ။ဘယ်သူမှဝယ်မဲ့လူမရှိတော့တပည့်တော်ကပြန်ဝယ်ပါလေ။သာသနာတော်အတွက်ဘာပစ္စည်းလိုအပ်ပါလဲဗျာ။ရှောက်ထားဖို့ကြည့်။ တပည့်တော်မှဒီဝတ္ထုချင်းွေနဲ့ဒီကိုးကလေးနဲ့ဘာဝယ်ရမလဲသာသနာတော်အတွက်ပစ္စည်းလေးပါဗာများလို့အပ်ပါတယ်မိတ်တော်မူပါဝိသကေဝိသကပါစီနာတော်ရေသာဝတိမြို့ရဲ့ရှေတကားမှာသာဝတိမြို့ရဲ့ဘယ်မှာလဲအရှေအယမှာရှေတကားမှာတန်ကတ္တတန်ဃာတော်အတွက်ဝတ္တနဌာနနေထိုင်ရာကျောင်းတိုက်ကိုကာတုံပြုခြင်းငါဝတ္တတိသိဤ เจ้าได้เตวะโอ้บัดไข่เลยดิมันมีเจ๊ยสิเจ้าได้เตยจ้ะโอ้90เนี่ยเป็นเอกสารตาธนาบาตังฆาเนี่ยมาล่ะโหมา40กว่าจัดတော့พระอาตีเลยไม่รู้อะเพิ่นน่ะไม่ชอบใครมึงเจ้าได้เตวะไอ้นี่มันมีเวราโกกฤกုံเลยเปียมีเวราบะหลอกเลย ไอ้มาปุบปาอยู่จองเนี่ยแหละมาตะซองวงนี้เนี่ยตัดถ้าจองนี้ป่ะไอ้จองนี้เนี่ยเบมามากุณาเตย่าไทยเนี่ยกรรมฐานจองนี้อุปุษสร้างญาติธุรีนาโพเต็งโคโพตะซองชีรีเนี่ยแปะตัดตัดถ้าได้ถั่วตัดถ้าได้จองนี้ตัดสิพี่รอมาสอดจองสอดกูกฤกုံเนี่ยมีเวรากะกูกฤจองสอดตากะกูกฤ
တော်ဝရင်းလို့ကြောက်မှာပဲနေပြီးတော့တန်ဃာတော်တွေကိုခါတဲ့သူ့ချွေရနေနဲ့ကိုယ်တိုင်ဆုံးချက်ပြီးတော့တော်ဝရင်းလို့ဆုံးကတ်ဝါလဲကျွတ်ရောကျောင်းရည်လက်ချပွဲရင်းပါလှူဒန်းတာကကိုးကြေကုန်နေကိုးသုံးလီကိုးသုံးလီသိပါရဲ့ကနတ်အတွက်ကျွမ်းမှာအတွက်ကျွမ်းလို့လဲမွဲတဲ့လူညာကယောဂယောဂတိုင်းတပြည်လုံးရလေတဲ့ယောဂပါယောဂနှလုံးယောဂဟုတ်တယ်မဟုတ်လားကိုသုံးလီကဲကျုပ်ပေးတဲ့ကဏ္ဍတွေကတော့များကုန်ပြီမလွဲလောက်တော့ဘူးလားလို့လဲ28ကတိကုန်လို့ရေစက်ချပွဲကြီးမှာရေစက်ချပွဲကြီးမှာဝိသခာလီတာသမီ2ချက်ရှိတယ်မြေ400ရှိတယ်အဲမြေတွေကလည်းရတဲ့ကလေးတွေမြစ်က8000ရှိတယ်အထွေရောင်ဘယ်လောက်ပေါ်တယ်ဆိုတာရေစက်ချဝဲကြီးတဲ့မှာမြေ400မြစ်8000သာသမီ2ကြိတ်နဲ့သူဆောက်လို့တဲ့ပြတ်သက်ကြောင်းကြီးရေစက်ချဝဲကြီးတဲ့အော်ပျော်လွန်းလို့ကြောင်းကြီးပတ်ပြီးတော့ပါဥဒန်းကျူတယ်ပါကျူပါလေGadam basadam raman suramati galibanam Let me know that. God will go, oh, that chin. Your Lord, say to him. Alluwedi, our necka, say to him, Apshilara, be deep chide, Bapshipali. Be deep chine, redu yamyanaboma, Pyo nimala, me nimala.ဘလို့ပြုံးမျိုးဖြစ်လိမ့်မယ်လာတော့အပြုံးကဒဟံဘာသဒရမံစုရမတိကလေပနံဝိဟရဒနန္ဒသမေသံကပောမေရှပူရိတောဆိုဥတန်တက်ပြီးတော့ကျူတာအဟံဃာရီတုဓမတိကလေပနံကောင်းမြတ်တဲ့အင်္ဂရိမေညတ်တို့ဖြင့်သုံးလိမ့်ထအပ်တော်ပါတာရံပြတ်သက်ကြောင့်ဤကိုကတ္တဝဆောက်လို့ပြီးတော့ကရာဘေခာကာလမှာဝိဟာရဒါနံကြောင့်လူဒါနကိုတတ်သမီလူရန်ခွေရပါအလီဣတိဧကသောမေရှင်ငါဣတိကပ်ဖို့ကာလမြတ်စွာကျင့်စီလာခဲ့တဲ့ကောင်းမြတ်တဲ့ပြန်စီသည်ဣဇာတိနေပုရိတောပြည်ပြီဣတိဧကသောဝိသခာမိကာရမတာမိဂရတထေယမိယမတိရဝိသခာဆိုတဲ့အကြောင်းမှရှိသည်ဣမံဥဒနံဤကြောင်းရည်သက်ချပွဲကြီးအောင်မြင်ပြီးဆုံးတဲ့အခါစိတ်ထဲမှာအာရနှစ်သက်ခြင်းနဲ့ဝမ်းမြောက်လွန်လို့သိမ့်မထနိုင်တော့ပဲနဲ့ပြည့်ရှင်ပြီးနှုတ်ကထွက်လာတဲ့ဥဒန်းစကားကိုဥရာတေသီကောင်းစွာမသွေကျူးရင်လိုက်ပါပေသတည်းလူပွဲကြီးပြင်းပြောက်အောင်မြင်တော့ပျော်လွန်လို့သာသမီတွေပြည့်ပြည့်တွေခြံရံပြီးပြတ်တက်ကြောင်းကြီးမှာညက်နေကောင်းချိန်လေးမှာနေပြတော့မှာဥဒန်းကျူသည်တချင်းဆိုသလိုမျိုးပေါ့တန်နေတန်ထားနေနော်အဲ့မှာငားကားတာရှိပါလေဒါတွေကုံရိုးရင်ကြုတ်ခေါ်ကျင်တာကိုပြီးမှာမဟုတ်ဘူးယောသမငွေဆိုတော့အခုယောသမငွေမှဖြစ်ဟုတ်ပလားနာကျင်တော့လှသောပန်းတွေရွေးတည်ပါဆိုတဲ့ကိုဟာဝိတာခအကြောင်းမှကြီးရဲ့အကြောင်းသာသနာပြုပုံခေါ်တာပါအဲ့တော့ကို့အလှူပွဲကြီး28ကလေးကုန်ကြခံပြီးတော့အောင်မြင်သွားတဲ့ရေစက်ချပွဲကြီးပြီးဆုံးတဲ့အခါဩသာသနာတော်အတွက်အများကျွတ်အတွက်ဆွလွလှူဒန်းလျက်လိုအာရကျင်တဲ့ပီတိဖြစ်ပြီးတော့ပြုံးလိုက်တဲ့ကြောင်းအမကြီးဝိသခာရဲ့မျက်နှာပေါ်ကအပြုံးဟာဘလို့ပြုံးဖြစ်မဲ့ထင်တယ်လာတော့အပြုံးဒီပြုံးမျိုးတွေအများကြီးရှင်းကောင်းအဲ့လိုအပြုံးပိုင်ရှင်တွေလောကကြီးမှာများစေခြင်းသည်သာသနာတော်အတွက်များစေခြင်းသည်တာကြောင့်ဒါလေးဟောတာပါကောင်းမှုကုသိုလ်ဆိုတာလွတ်ဖို့ကြံစည်ကြတဲ့စိတ်ထဲမှာပီတိဖြစ်ဝမ်းသာတို့လူရဲ့နီလာဝီတို့ရေစချဝင်ကုသိုလ်တွေစိတ်တွေဖြစ်ကုသိုလ်စိတ်တွေဖြစ်
ဟာဦးဇင်းလက်ကူကတော့ကြောင်းဆောက်လှုပ်ဆဲတီချောင်းဆဲဆိုတော့ကြောင်းတကာကြောင်းမာကြီးပြီးတော့အော်ဒါကြောင့်ဘုရားကကြောင်းအလှလှတာဟာအလုံးလှရရောက်တယ်လို့ဆိုတာကိုကြောင်းထဲမှာ၃ဆောင်ပစ္စည်းတွေကမပါဘူးလားပါတာကရင်တို့ခြေနှောင်တို့ခေါင်းအုံတို့ဘီတို့စသည်ဖြင့်ပေါ့၃ဆောင်ပစ္စည်းတွေကြောင်းလှလှရင်ကျန်တာတွေအလုံးလှရရောက်တယ်ဖြစ်သွားတယ် နောက်ပြီးတော့ကိုယ်ကြောင်းဆောင်လေးဘယ်နှလေးသဖြင့်ဆိုင်မဲပန်းမဲဘယ်နှဆိုင်မဲအာဘာလို့သေးတယ်လဲကြောင်းမှာကုသိုလ်စိတ်တွေမတူဘူးလားနေလိုက်တဲ့ဈေးစမချသေးမချင်းကုသိုလ်စိတ်တွေအမြဲတမ်းလိုတရိယာတိုင်းဖြစ်နေတော့တာအဲ့ဒီအလှူပွဲကြီးလေအောင်သွားရောစိတ်ထဲမှာပီတိတွေဖြစ်လို့လို့အားရလို့လို့ကျင်တယ်လို့လို့ဝမ်းမြောက်လို့လို့ ဆုံးလို့နိုင်တဲ့သူတွေရဲ့မျက်နှာပေါ်မှာဖြစ်လာတဲ့အပြုံးဟာဘယ်လိုပြုံးဖြစ်မလဲလာတော့အပြုံးပြီးတော့လေကိုယ်အလှူပွဲကြီးပြန်တွေးကြည့်ပီတိတွေဖြစ်ကိုလှူထားတဲ့ပစ္စည်းဝတ္ထုကိုသုံးနေတဲ့သာသနာဝန်ထမ်းတွေသို့မဟုတ်အလှူခံပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ဖြစ်ဖြစ်သူတို့မှာအကျိုးများပြီးချမ်းသာနေတာကြည့်ပြီးကိုယ်စိတ်ထဲမှာ ပီတိဖြစ်လို့ပြုံးလိုက်တဲ့အပြုံးမျိုးဟာဘယ်လိုပြုံးဖြစ်မလဲလာတော့အပြုံးပြန်တွေးကြည့်ရင်လေဒေဝသကုဘိညာဉ်တို့ပုပ္ပေနိဝါဒနုတ္တိဘိညာဉ်တို့မြင်နိုင်တဲ့ဉာဏ်ထူးတဲ့ဉာဏ်တွေများရလို့ဟိုးနောက်ဘဝလူခဲ့တန်းခဲ့တာတွေပြန်ကြည့်ရင်တောင်စိတ်ထဲမှာပီတိဖြစ်နိုင်တယ် ထေရဗလန်ဆိုတာပိဋကတော်မှာရှိတယ်။မြတ်စွာဘုရားရဲ့တပိတောင်ကကြီးတယ်။သူတို့အတိတ်ဘဝနောက်ကြောင်းနေမှာလူခဲ့တန်းခဲ့တာတွေတောင်စုပြုခဲ့တာတွေအဲ့ဒီစုတွေပြေဝရန္တာဖြစ်စိတ်ထဲမှာအာရကျင့်တဲ့ပီတိဖြစ်ဥဒံပြုခဲ့တာဥဒါနာဆိုတာရှိဥဒံဆိုတာဝတ်တာတော့ ညအမှန်စကားကြီးခပြလင်းသားတွေပါပဲထေရဗုဒ္ဓမှာအဲ့လိုအတိတ်ကသူတို့ကောင်းမှုကုသိုလ်တွေပြုလုပ်ခဲ့ပြီးတော့အခုကုသိုလ်ရဲ့အကျိုးတရားတွေပြည့်စုံတဲ့အကြောင်းကိုကိုယ်တိုင်ပြန်ပြောပြတာရှိအဲ့ထက်ကအခုကုသိုလ်ထဲမှာတရားလည်းပါနေတော့တရားဆောက်လုပ်ပြီးလှူဒန်းခဲ့တဲ့ကောင်းမှုကြောင့်ဝမ်းမြောက်ပီတိဖြစ်ပြီးတော့ လာတော့အပြုံပိုင်ရှင်တပါးကြောင့်ကြောင့်ဒေါတကမထေဘသူပါတဲ့ဒေါတကမထေသူကိုယ်တိုင်ဒီကဗျာတွေဒီလင်္ကာတွေဂါရာတွေကိုရွတ်ပြီးတော့ပြန်ပြောပြခဲ့တာဒေါတကမထေပြန်ပြောကြည့်ဒေါတကမထေ ဘာဂိရတိနာမဘာဂိရတိအမည်ရှိသောဂင်္ဂာဂင်္ဂာမြတ်တိဟိမဝန္တဟိမောဒတောင်တမ္မပပဝိတ္တာစာရစီစင်လာလျက်ဟိမောတာကလည်းစပြီးတော့စီစင်လာတဲ့မြတ်တဲ့ရှိတယ်ဂင်္ဂာမြတ်ဗာမြတ်ပါတဲ့ ဘာဂိရတိနာမဘာဂိရတိအမည်ရှိသောဂင်္ဂာဂင်္ဂာမြတ်တိဟိမဝန္တဟိမောဒတောင်းနမပပဝိတ္တာစာ၍စီစဉ်လာပြီလျင်ဟန္တဝတိယဟန္တဝတိနေပြီတော်ဤနဂရဒွာရေနမြို့တကားဖြင့်အဘိသန္တတိကောင်းစွာမသွေတသွင်သွင်စီးဆင်း၍နေပါပေသည်တိ ဟိမုတ်တောင်တန်းကစပြီးဂင်္ဂာမြတ်စီးဆင်းလာအဲ့ဒီဂင်္ဂာမြတ်ဟန်တဝတိနေပြီတော်ရဲ့မြို့တကားအနီးကနေဖြတ်ပြီးစီးသွားအဲ့ဒီဂင်္ဂာမြတ်ကန်းတစ်ဖူးမှာကြောင်းတိုက်တရရှိသောပိတ္တကြောင်းတိုက်မကြောင်းတိုက် တတရသောပိတ္တဆိုတဲ့ကြောင်းတိုက်ဥယင်အာရတွင်မှာလောကနာယကော
လူသုံးပါးတို့ဤဦးစီးဦးဆောင်ဖြစ်တော်မူသောဘုဒ္ဓမုဒ္ဒရောနာမဘုဒ္ဓမုဒ္ဒရာအမည်ရှိသောဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးသည်ဝါသတိကောင်းစွာမသွေသံဃာရောမြတ်စွာခြံရန်လျက်သတင်းသုံးဆန်နေတော်မူပါပေသတည်းမြောင်ကြည့်ပါခင်ဗျာမြင့်ဆိုတာဟိမောတာကလည်းဆစီးတယ်မြင့်ကြောင်းဟာဟန္တာဝတိနေပြည်တော်ရဲ့မြို့တကားအနီးကဖြတ်ပြီးတော့ဆီးအဲ့ဒီမြို့ရဲ့အပြင်ဘက်မြကန်းနဖူးမှာသောပိတာဆိုတဲ့ဥယျံကျောင်းတိုက်ကြီးရှိအဲ့ဒီဥယျံကျောင်းတိုက်ကြီးမှာဘဒုမုတ်တရာဖရာနဲ့တန်ဃာတော်များတည်င်းသုံးနေတယ်ဘဒုမုတ်တရာဖရာဘယ်ဖရာပါလိမ့်ကဘာတသိမ့်ထက်ကပေါ့အဲ့ဒီတော့ကဟန္တာဝတိမြို့ဆတ်လင်္ကဆိုတဲ့ပုံနာတယောက်ရှိဆတ်လင်္ကပုံနာဟာသူ့မှာတပိအချွေအရံ1800ရှိတနည်းမှာအဲ့တပိပေါင်း1800ခြံရံပြီးတော့ဂင်္ဂာမြစ်ကိုဆင်းလာဆင်းလာတာဒုမုဒ္ဒရာဘုရားရဲ့တပိသားတန်ဃာတို့ဒီတရားမရှိဘူးကဖြစ်တယ်လို့ဖောင်ဖွဲ့တယ်ခင်ဗျာမြစ်တစ်ဖက်ကန်းကိုဆင်းဆင်းရဲရဲပင်ပင်ပန်းပန်းဥခတ်တော်မူကြတာလေတွေ့ရနေလဲပင်ပန်းစွာနဲ့မြစ်ကိုကူညနေလဲခยีကြွပုံရှိပင်ပန်းစွာနဲ့မြစ်ကိုကူတာသူမြင်တယ်မြင်တော့ဩတန်ဃာတော်ကြီးဆင်းရဲလိုက်တာကိုပင်ပန်းတော်မူလိုက်တာဒီမြစ်မှာတရာခင်ပြီးတော့လူကျင်တယ်ပါလို့လူကျင်တဲ့အဟံငါသည်ဗုဒ္ဓတေတ္တသဗ္ဗမုဒ္ဒံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားခင်္ခာယခင်္ခာမြေကမ္မတေတုံတရာကိုကာရယေဆောက်လို့လူရန်ရပါမူကယန္နုနာကောင်းလေစွာဟောဒီခင်္ခာမြေကမ္မဖြတ်ဘုရားနဲ့တန်ဃာတော်များတွေကတတခင်းပြီးတော့လူရရင်ကောင်းမယ်ပါခင်းလူမဲ့တဲ့ချက်ချင်းပဲဆုံးဖြတ်ချက်ချအဟာငါသည်ဣမံကမ္မဟောဒီတရားဆောက်လို့လူရနဲ့ကောင်းမှုကုသိုလ်ကိုကတ္တဝါနာပြု၍ဣမံဘဝဟောဒီဘဝဆိုတဲ့ကန္တာရခရီးကိုတန်တရမိကောင်းစွာမသွေကုမြောက်ပါပေတော်အန္တတိတချင်းဆုံးပြန်ချက်ကြတယ်ငါဒီတရားခင်းတဲ့ကောင်းမှုဖြစ်တဲ့နည်းနဲ့ကလှုပ်မယ်လှုပ်ပြီးတော့မှဒီကောင်းမှုကုသိုလ်ကခြေခံပြီးတော့ငါဘဝကန္တာရကိုဖြတ်သန်းမယ်ဘဝဆိုတဲ့ကန္တာရခီးကိုဒီကောင်းမှုနဲ့ဖြတ်ကျော်မယ်ဆုံးဖြတ်ချက်ချပြီးတော့အတ္တပြာဝေအဲ့ဒီခက်ကတော့တသိန်းကုန်ကလေးတရားခင်းအတ္တပြာဝေတသိန်းကုန်သွားဘယ်တကြီးဘလောက်ကုန်သွားလဲအဲ့တော့ကောင်းမှုရှင်ကိုယ်ထောထောတို့ဘာဖြူဖြူဝင်းတို့တော့ဘလောက်ပေါ်တယ်ဆိုတော့တပည့်တော်တို့နိုင်တယ်လို့နေတယ်လို့စုစုလုတာဆိုတော့မပြောတတ်တော့ပါဘူးခင်ဗျာဟုတ်လားအဲ့တော့ကုသိုလ်ဆိုတာအဲ့ဒီလိုပြုတ်ပြင်းဝမ်းမြောက်နေဖို့ပေါ်လို့လို့လူတဲ့အလူလည်းရှိပါလေပေါ်လို့လို့ဘုပဲတရား၍လူတဲ့အလူလည်းရှိပတ်စံသိပ်ပေါ်တဲ့သတိတွေပတ်စံဆယ်သိမ်းတူလိုက်တာသိပ်တွေတော့ဟိုမပြောတော့ရှိတဲ့ပတ်စံလေးမှာတသိန်းလောက်ချမ်းသာတယ်အဲ့တသိန်းလောက်ချမ်းသာတာကို့မှလည်းလုံးစရာသုံးစရာတွေရှိတဲ့ကြားက9000လောက်ဖြည့်တူနိုင်တယ်ဆိုတဲ့ကိစ္စဟာအတော်မလွယ်ဘူးမှန်ရဲ့လားဒါနဆိုတာမလွယ်ဘူးစစ်တရားတာနဲ့တူတယ်ဒါနဆိုတာဘာနဲ့တူတော့ဒါနေစ
အလူဒါနဒီ၎င်းဒါနေစအလူဒါနပြုတာကို၎င်းပေးလူတာကို၎င်းယုတ်တင်စစစ်တိုက်တာကို၎င်းတမန္တဒူရူပဲလို့အာဟုကတင်းဒီဖယားရှင်တို့မိန်တော်မူတယ်ဒါနပြုတာနဲ့စစ်တဲ့အရာတူတူပဲလူတူတော့ခုနကလိုပြုံးမျိုးတွေပေးတတ်ကြီးမှန်မှန်ပြောပြုံးကျင်သလားမပြုံးကျင်ဘူးလား ပြုံးကျင်လားတကယ်ပြုံးကျင်လားတကယ်ပြုံးကျင်လို့သူတို့လို့စွန့်နိုင်တဲ့စိတ်ကိုမွေးမှအဲ့ဒီစွန့်နိုင်တဲ့စိတ်ကြောင့်စွန့်လွတ်မှုပွဲတွေအောင်းတိုင်းအောင်းတိုင်းအဲ့ဒီအောင်းပွဲကြီးတွေမှာပီတိတွေဖြည့်ပြီးတော့ပြုံးတဲ့အပြုံးမျိုးအရသာရှိတဲ့အပြုံးမျိုးလာသောအပြုံးဘယ်လိုပြုံးလဲ အဲ့ဒီအပြုံးပိုင်ရှင်တို့ရဲ့လှသောအပြုံးမျိုးပြုံးနိုင်ဖို့ဆိုရင်သူတို့လိုမစွန့်လွတ်နိုင်ဘဲနဲ့ရပါမလားဒါနေစအလူပေးခြင်းကို၎င်းယုတ်တင်စစစ်တိုက်ခြင်းကို၎င်းတမန္တန်ဂျူရူပဲလို့တရားကြပါဘုရားရှင်တို့သည်အာဟုကတင်သည်ကောင်းစွာမသွေမိန်ကြတော်မူကြပါပေကုန်သတည်း အလူတဲ့ဘွယ်တဲ့ဘွယ်လုတ်ဖို့ဆိုတာစစ်တိုက်ရတယ်လို့ပဲစစ်တိုက်တဲ့ပုဂ္ဂိုလ်ဟာပိဋကကျေရအသက်တေမှာကြောက်နေရင်စစ်တိုက်လို့ဖြစ်ပါမလားအသက်တေမှာကြောက်နေတဲ့သူကဘယ်လို့မှစစ်တိုက်လို့မဖြစ်ဘူးဇီဝိတ္တပိရုကိုအသက်တေမှာကြောက်နေတဲ့ပုဂ္ဂိုလ်ဒီရုပ်စိတ်တုံစစ်တိုက်ခြင်းကနတ်သက်ကောတိမတတ်နိုင်တတ်တေမှာကြောက်တဲ့သူစစ်တိုက်လို့မရဘူးထို့တူပဲ ခရယပိရုကိုရှာထားတဲ့ပစ္စည်းလေးကိုခန်းသွားမှကြောက်နေတဲ့သူဟာဓာတုံလူချင်းကနတ်သက်ကိုတိမတတ်နိုင်ရှိတယ်လေကုံသွားမှရော့သွားမှကြောက်နေရင်ဒါနပြုလို့ရမလားဒါကြောင့်ဒါနပြုလို့ဆိုတာစစ်တိုက်ရတယ်လို့ပဲလို့ဘုရားဟောအဲ့တော့စစ်တိုက်တဲ့ပုဂ္ဂိုလ်စစ်မတိုက်ခင်မှာတော့ အဟံဂါရီဇီဝိတ္တဇာတက်ကိုလည်းပဲရခိတ်တံမေသောက်လျှောက်မယ် ယုတ်စိတ်တမိသစလဲတိုက်မယ်ကိုယ်အသက်ကလေးကိုလည်းဆောင်းဆောင်မယ်စင်လဲတိုက်မယ်ဣတိဤကသောဝတ္တံတော်ပဇက်ကစကားတွေပြောယုံပြောနေတဲ့သူကနာယုတ်စတိတကယ်တမ်းစင်မတိုက်နိုင်ဘူးအသက်ကိုစွန့်နိုင်တဲ့သူတွေမှစစ်တိုက်နိုင်တယ်မှန်လားထို့တူပဲ အဟံငါဒီဘောကိသငါရှာထားတဲ့စီးစိမ်ဥစ္စာတို့ကိုလည်းရခိတ်တံမီဆောင်းရှောင်းမယ်ဆောင်းရှောင်းလဲဆောင်းရှောင်းမယ်ဒါနေစလူကိုလည်းတတ်တံမီလို့မယ်ဣတိဤကသောဝတ္တံတို့အဲ့ဒီလိုပဇက်ကပြောပြီးတော့လူနေတဲ့သူဟာနာတရာတိတကယ်တမ်းမလူနိုင်ဘူးပဇက်ကကိုယ်တက်ကလေးကိုလည်းဆောင်းရှောင်းမပေါ်စင်လဲတိုက်မှာပေါ်ဆိုတဲ့သူကတကယ်တမ်းတိုက်တယ်ဘူး ကိုရှာထားတာတွေကိုမယော့အောင်ထင်းတရားမပေါ်ဆောက်ရှောက်မပေါ်လူလဲလူမပေါ်ဆိုတော့ပါဇက်ကလူလဲတကယ်မလူနိုင်ဘူးတဲ့ဇီဝိတေသနိုင်အလယံညိကတ်တတမှုကိုဝိသေသတဝါဆုံးလို့ပြီးတော့မှအသက်ညိကတ်တဲ့စိတ်ဖယ်ရှားပြီးတော့စေဇံဝဟောတုငါရဲ့ခြေရလက်တွေပြတ်ခြင်းလဲပြတ်ပါစေ မရဏဝဟောတုတည်ခြင်းလဲသေပလိစီစိတ်တကပြတ်သားတယ်အဟံငါသည်ဣတံဣတရိယဟောဒီမင်းဖြစ်ကိုကနေသမိရအောင်ယူမယ်ဒီတိုက်ပွဲကငါနိုင်အောင်တိုက်တတိခြေလေးပြတ်ခြင်းလည်းပြတ်ပလိအသက်တည်ခြင်းလည်းသေသွားပလိအသက်မသေးဘူးဆိုရင်တိုက်ပွဲနိုင်တယ်ဆိုရင်ဒီမင်းဖြစ်ကိုငါရကိုရ ဣတံဣတရိယောဒီမင်းဖြစ်ကိုကနေသမိကရအောင်ယူမယ်ဣတိဤကဲ့သို့ဥဒ္ဒဟံတောဝပြတ်သားတဲ့လုံလဝရိယရှိသောသူသာလျှင်ရုပ်စတိစစ်တိုင်းနိုင်နေအသက်မှာညိကတ်တွေ့တာတဲ့စိတ်ကိုဖယ်ရှားနိုင်မှာစစ်ပွဲကိုအောင်မြင်တိုက်နိုင်တယ်ထို့တူပဲ ဘောဂေသူမိမိရှာထားတဲ့စီစဉ်ဥစ္စာတို့ပေါ်မှာအာလယညိကတ်တွေ့တာမှုကဝိသေသတ္တဝါဆုံးလို့ပြီတော့မှာမဟာဒါနငါတတ်နိုင်လျာကြီးကျယ်တဲ့အလိုဒါနကိုတတ်သမိလူမဲ
อิติเอโตอุตตหันโตวะสุลลมมะเยยินเนตุญูตาลินตะถาติตะเกเรนสุไนเนโกชิดาโหยอบะสุเนลุไนนี่กัดเตสิทธิ์เผ่ชั้นปีมาเวลุไนเนอะหุละโหมาตะติ้งกုံกว่าเลยตะถาสัตตุดาตะถาเนี่ยปี้ยอสุยัสวาพะทะเช็ดกัดไปบันดีบงโนจิมะรอมุลาบาโตยัสวาพะ ตัตตะตะหะตะตะเวียงวยจิตตะติ้งโกตัตตะวะสุลลบิรอเมเมยพะยะตะบิรอดีตะโวฏายะศีลโนเมพะยะอะตั่วมหาสีตุจี้สวะโตตะดาโกกะโตพะยะตะบิรอตีสอบปิบาบิพะยะตะบิรอตะดาสอบปิบาบิพะยะมหามุนีมุนีตุตติโอศีลโนเมพะยะตันโตพะยะตะบิรอเคจินสอลบิเดตะดาโกปะริกขะนา ลูกขันโนมูบดุมกระพะทะเช็ดกะไปတော့มาสะลิงกะปุญนะบดุบะเรดอตะกะมะชีอะลองหันตาวะทีนี่ปี่တော့มาตุตะปี่ดิเนี่ยฉายาไปแล้วก้าวปู่ทีปิ่วละไอ้นี่มายัดสวดพะยากะตังกาတော့ญาอะเลมาตะดาโลอลุขันไปတော့มาตะดาอนุโมทนาขอเด ဘာလူမောဒနာယောအကျဉ်သူသည်မင်္ဂဗျာရှင်အားပတ္တနောជីညိုလှပ်ပြီဖြစ်၍တေတုံတရားကိုအကရေသည်ဆောက်လို့လူတန်းပြီတန်တုတရားဆောက်လို့လူတန်းနဲ့ကောင်းမှုရှင်ကိုဟံငါဗျာရှင်သည်ကိတ္တိသမေအဲ့ဒီတရားဆောက်လို့လူတန်းနဲ့ကောင်းမှုရဲ့အကျိုးကြီးများပုံနဲ့ဗျာဒိတ်စကား ပြောကြမယ်ဆိုပြီးမှတရားလူတဲ့အလူရှင်တွေရမယ်တရားလူခြင်းရဲ့အကျိုးတွေဟောပါသည်ပါလူခြင်းရဲ့အကျိုးအဲ့ဒီမှာဆက်လင်ကပုံနာလေသူတပိထောက်ရှေ့ရလို့နဲ့တူတူတရားအလူရေစိုက်ချွဲမှာလက်အုပ်ချီးပြီးတော့တရားနာ၍နေပါသည်ဆက်လင်ကပုံနာဘသူပါလိ အရာဤတရားဆောင်လို့လူတန်းနဲ့ကောင်းမှုရှင်သည်တရိတောတောင်ချောင်ကြမှာပတိတော်ပြကြတော်၎င်းပပဒတောတောင်ထိပ်မှာပတိတော်ဝါကြတော်၎င်းရုခတော်တစ်ပင်ထိပ်မှာပတိတော်ပြကြတော်၎င်းစွတော်ပြစုတည်သေးလို့မင်းသေးလုံးတော်၎င်းဌာနံကောင်းရာတပတိဗုဒ္ဓနာကိုလက်စတိမုတ်ချပိုင်ပိုင်ရနိုင်ပေ၏ ဣတိဧကတောတရားဆောက်လို့လူတန်းနဲ့ကောင်းမှုရှင်နေသိပြီတဲ့တော့ကောင်းရာသုတိဘုံဌာနသို့လာရောက်ရခြင်းသည်တေတုဒဏတ္တတရားဆောက်လို့လူတန်းနဲ့လူဌာနဤဖလံအကျိုးဖြစ်ပါတယ်လို့တထဘဒုမုဒ္ဒရာဖျားရှင်ကိုရောမြတ်ကြီးသည်အဝေါ်ဆံကံစွာမသွေမင်းကြတော်မူလိုက်ပါပေသတည်း ကောင်းမှုရှင်တွေဟာတဲ့၆ကပါးကလေးပဲကြာကြာတောင်ထိပ်ကလေးပဲကြာကြာတက်တင်ဖြားကလေးပဲကြာကြာတီလွန်သွားတော့တောင်မှကောင်းရာသုဂတိရောက်လိမ့်မည်ဘယ်ကိုရောက်မယ်တဲ့ကောင်းရာသုဂတိကိုရောက်မယ်တရားအတုမောဒနာတရားကိုဘုဒ္ဓမုတ်တရာဘုရားကဟောပါတယ် ဆက်ပြီးတော့ဗုဒ္ဓမြတ်စွာဟောတာကဝီရုံလမ္မောလသန္တနံစီပင်ပြန်ပြောပြီးတော့အမြင့်အစဉ်ရှိသောစီပင်ပြန်ပြောပြီးတော့အမြင့်ရှိတဲ့ပင်ကြောင့်မင်းကိုမာလူတော်ရဲ့လေးမျက်နာကနေလာတဲ့လေသည်နပတဟတိဧဝမငြင်းပံမနှိမ့်ဆက်နိုင်ပြီးတကယ်သို ပင်ကြောင့်မင်းကြီးကအပင်ကြီးကလည်းအင်ုတ်တိုင်ကြီးမှခန့်တယ်အမြင့်တွေကလည်းအောက်မှာခိုင်ခိုင်မာမာပြန့်ပြန့်ကုတ်ထားတယ်ပင်ကြောင့်မင်းပါပင်မလေးဝီရုံလမ္မောလသန္တနံစီပင်ပြန်ပြောတဲ့အမြင့်အစဉ်ရှိသောဤကြောတံပင်ကြောင့်မင်းကိုမာလူတော်ရဲ့လေးမျက်နာကနေတိုက်ခတ်လာတဲ့လေသည်နပတဟတိဧဝမလွမ်းမောမနှိမ့်ဆက်နိုင်သလို့
ဒုရဒါဆောင်းလို့လူရန်နဲ့ကောင်းမှုရှင်ကိုနတ်ပတဟန်သည်မလွမ်းမိုးမနှိမ့်ဆက်နိုင်ကြကုန်ဣတံဤကဲ့သို့ဆန့်ကျင်ဘက်ရန်သူတွေမလွမ်းမိုးမနှိမ့်ဆက်နိုင်ခြင်းသည်တေတုဌာနတသဒ္ဒါဆောင်းလို့လူရန်နဲ့ကောင်းမှုဤဖလံကြိုးတရားဖြစ်ပါれလို့တတ်ဌာနလူတို့ဆရာဘုရားရှင်သည်ကထေတိကံစွာမသွေဟောကြားတော်မူလိုက်ပါပေသတည်း ဒါခင်ပြီးတော့ဆောက်ဆောက်လူတန်းနဲ့ကောင်းမှုကုသိုလ်ရှင်တွေဘူးတဲ့အမြင့်ကြီးခိုင်ခိုင်မာမာပြန့ပြန့ပြီးတော့ဆွဲကုတ်ထားတယ်ပညာမျိုးအရက်လေးမျက်လာတိုက်ခတ်လာတဲ့လေဟာမနှဲနိုင်တယ်လေလောကကြီးပါဘဝခရီးဖြတ်တန်းတဲ့အခါကို့ပေါ်လိုလားတဲ့သူတွေရှိတယ်လို့မလိုလားတဲ့သူတွေကိုမရှိဘူးလား အမိတ္တအဲ့ဒီဆန့်ကျင်မဲ့မလိုလားတဲ့သူတွေနတ်ပတဟန်တိမငြင်းပန်းမနှိမ့်ဆက်နိုင်ဘူးမလွှမ်းမိုးနိုင်ဘူးအဲ့ဒီအကျိုးကိုရဘုဒ္ဓမုဒ္ဒရာဆရာကဆက်ခေါ်တယ်ဆာလင်ကပုံနာနဲ့တပည့်တွေလက်အုပ်ချီးပြီးတော့တရားအနုမောဒနာတရားနာနေပါသည်ဘာအနုမောဒနာ အတ္တထောတရားဆောက်လို့ခင်းပြီးတော့လူတန်းနဲ့ကောင်းမှုကုသိုလ်ရှင်အားစောရခိုးသူတို့ဒီနတ်ပတဟန်တိမလွမ်းမိုးမနှိမ့်ဆက်နိုင်ကြလေကုန်ခိုးတန်းတမရတယ်မလွမ်းမိုးနိုင်ခတ္တိယမင်းတို့ဒီနာတိမဉ္ဇဉ်တိမထီမဲ့မြေမပြုတ်နိုင်ကြကုန်ရှင်ဘယင်တွေကတောက်ပါအဲ့ဒီတရားဆောက်လို့လူတန်းနဲ့ကောင်းမှုကုသိုလ်ရှင်ကိုမထီမဲ့မြေမထီလေးသာမပြုတ်နိုင်ဘူး တဒါအလှဘာလိုပါလဲအယံဤတရားဆောင်လို့လူတန်းနဲ့ကောင်းမှုကုသိုလ်ရှင်သည်တပ်ပင်လုံးစုံကသောအမိတ်တည်းမိမိရဲ့ဆန့်ကျင်ဘက်ရန်သူတို့ကိုတရိတ်တတိအသာတကြီးလုံမြောက်နိုင်ပေလိမ့်မည်ဣတံဤကဲ့သို့ဆန့်ကျင်ဘက်ရန်သူခိုးသားတမရတို့မလွမ်းမိုးမနှိမ့်ဆက်နိုင်ခြင်းရှင်ဘယင်းနေပေမထင်မဲ့မြေမပြုတ်နိုင်ခြင်းသည် တေတုဒါနတတရားဆောက်လို့လူတန်းနဲ့အလိုဒါနဤဖလံကျိုးဖြစ်၏တခုတည်းမြတ်မလွမ်းမိုးမညင်ပန်မနှိမ့်ဆက်ရှင်ဘယင်တွေကတောင်းမအများအကျိုးလူလားတဲ့စိတ်နဲ့တရားခင်ပြီးတော့လူတန်းနဲ့ကုသိုလ်ရှင်ကိုလေးစားရတယ်တဲ့ဗျာအဲ့ဒါတရားခင်လူချင်းရဲ့ကောင်းကျိုးတွေအများကြီးပါ တော့နေပူလေးဘူးမထိနိုင်ပါပူလောင်ချင်းရတဲ့ဒုက္ခသူ့မှာမကြရဘူးဘာခင်းလူလို့ပါလေအဲ့ဒီမှာဆက်လင်ကပုံနာလေနောက်ချီပြီးတော့တရားအလိုမောဒနာတရားကိုသူတပိအကျွေးရနေထောက်ချရတဲ့သူတော်ကနာနေကြပါတယ်ဘုဒ္ဓမုတ်တရာဘုရားကဆက်ပြီးတော့ဟောတယ် ဒီဝလောကေနတ်ပြည်လောကဘုံဌာနနိုင်၎င်းမနုဿလောကေလူပြည်လောကဘုံဌာနနိုင်၎င်းသူနေမိတံကောင်းစွာဖန်ဆင်းအပ်သောဟတ္ထိယနဲ့ဆင်းရည်သည့်အတ္တထုတ္တရာဆောက်လို့လူတန်းနဲ့ကောင်းမှုရှင်ဤသင်ကပ်ပံအကျံစီကိုအင်ညာရသည်၍တာဝရေဝထောတောင်းတရာခဏမှမင်းလင်းနှိပ်ပတ်တေတိဖြစ်ပေါ်လာပေလိမ့်မည်ဘောတန်တံခိပါ ရှင်ယရနာယောက်လိမ့်မည်ရှင်ယရနာဆိုင်မည်တဲ့ဗျာဘာလူလို့လဲတရားခင်းပြီးတော့လူလို့နောက်လီလူနှင်းမြတ်နဲ့တိန်တော်မြင်နေထောင်နဲ့ချီ၍ရနိုင်သည်ဘာအလူရဲ့အကျိုးတရားအလူရဲ့အကျိုးဘုဒ္ဓမုဒ္ဒရာဘုရားဟောတယ်တန်ဃာတော်ကြီးတရားနဲ့ အယိတရာခေပြီးတော့လူတန်းနဲ့ကောင်းမှုကုသိုလ်ရှင်သည်ဒေဝလောကတော်နတ်ပြည်လောကဘုံဌာနမှာမနှုတ်သက်တဲ့ဤလူပြည်လောကလူဘဝသို့အာခံတော်နာလာရောက်၍သုခိတောကိုယောစိတ်ပန်သည်ဖြတ်ဒုက္ခချမ်းသာရသည်ဘဝိသတိစင်စစ်မသွေဖြစ်ပါပေလိမ့်သည် အဲ့ဒီနတ်ပြည်နဲ့လူပြည်ကောင်းရသုခတိမှာပဲကျင်လည်ရမယ်
ทุกข์โลจินาล่ะดุขโลจินาล่ะทุกข์โลจินาล่ะดุขโลจินาล่ะทุกข์โลจินาล่ะดุขโลจินาล่ะตถาคตรู้แล้วล่ะตอนสุดแล้วนี่ไม่กล้ารู้สรุปว่าก็มาปอกปะปาล่ะปอกปะเนี่ยน่ะมณีเดลันนี่หยี่ออกมาปะสะกုံล่ะแล้วหมอกทุติภิญญ์ยวาตุจีองค์สารียวายัมมียัพพะเนี่ยกูช่องนี่ไม่ก้าวเนี่ยนั้นกูก้าวๆกูอลุ่ช่องเนี่ยฉิช่องเนี่ยโลอ้าเนี่ยยีๆญ่ญ่ปิญญะเยไปสันไม่กုံเมกูโตไม่อยากรู้ล่ะ ตระเตยะเลรโลบาติวิริยะเรโลอติญาณอเมญเลโลบาติตัตตะเยวิริยะปัญญาเยดีตုံးမျိုးရှိရင်ကုသိုလ်ဟာနေရာတိုင်းမှာရနိုင်တယ်သဘောပေါက်လားတရားလည်းရှိအများအကျိုးတယ်ဘိုးလိုစိတ်ကပန်းရှိနော်ဝိရိယလည်းပြင်းသူလုပ်လို့မပေါက်မလုပ်လို့မပေါက်ပြင်းတယ်ညာအမျိုးအမြင်လည်းပဲ ပစ္စုပန်ကောင်းကျိုးလည်းမမြင်ဘူးလက်ခံရင်ကိုယ်လည်းချမ်းသာအများလည်းချမ်းသာမမြင်ဘူးနော်တန်တရားမှာဒီလိုအကျိုးတွေရနိုင်တယ်ဆိုတော့မသိညာလည်းမရှိပါမသိအညာလည်းမရှိဝေရလည်းမရှိတရားလည်းမရှိဘူးပိုက်ဆံရှိတာတောင်ကုသိုလ်ရနိုင်မှာမလားသဘောပေါက်ကြလားလုပ်ရတယ်များခဏလေးရောခဏလေးလှည့်ကြည့်တယ်မြင်တယ်ယူဓမ္မရပါသည်ကုသိုလ်ဆိုတာပိုက်ဆံရှိတိုင်းမရပါယူဓမ္မရသည် ပါကြတော့ကုသိုလ်ဆိုတာယူတတ်မှာရတယ်မယူတတ်ရင်အကုသိုလ်ပဲများနေကြမှာအခုပါခင်းလို့လာတော့တသားခင်းလို့လာလို့ပြည်လက်ပြည်ချင်းလို့ဘောရောက်ရင်ချမ်းသာဒုက္ခရမယ်ဆိုပြီးမှဆလင်ကပုံနာကိုဗုဒ္ဓကပြာတိတကဆက်ပြီးတော့ကြားတယ်ကပ္ပတတ္တသမိကပ္ပတသိအချက်မှာ ကဘာတသိလွန်သွားပြီဆိုလို့ရှိရင်အောက်ကကကုလသံဘဝအောက်ကကမင်းမျိုးမင်းတွေ၌ဖြစ်သောကုတ္တေနလွယ်တော်အပြင်ကောဓမောနာမကောဓမမြည်ရှိသောပုရောဖျားရှင်သည်လောကီလောကကြီးမှာဘဝတည်းပွင့်ထုံးဖြစ်ပေါ်ပေလိမ့်မည်ဒီကနေ့တော့ကဘာတသိထက်ရောက်ကောဓမဖျားရှင်ပွင့်လိမ့်မယ်ဘုသူ့မုတ်တရဖျားကတဒ္ဒခိလူတဲ့ဆက်လေကပုံနာကိုဖြာတိကြတာ တသာရောဂောဓမဖျားရှင်ဣဒံမေသူတရားဓမ္မတို့၌တာယာတော်အမွေခံရသည်ဖြစ်၍ဓမ္မအမွေခံရမယ်ပါမွေခံရမယ်ဓမ္မနိမ့်တော်တရားဓမ္မဖြစ်ပန်စဉ်အတ္တောဩရတ္တောဂောဓမဗုဒ္ဓယတာကြီးဗုဒ္ဓဩရတ္တတိဟုတ်တော်ဝါခေရ၍တဗ္ဗတဝေလောသောကမ္မတဝဘဝတဝဒိဋ္ဌတဝဝိဇ္ဇတဝဆိုတဲ့အတ္တောတရားတို့ကိုပြိညာယ ပိုင်ချထင်တဲ့တိမြင်၍အနာတဝအာသောကင်းကွာရန်တာဖြစ်ရပြီလျင်နိဗ္ဗာန်ရတ္တိကောင်းစွာမသွေဒုက္ခခတ်သိချုပ်ကြီးရပါပြီလိတ်တည်းဂေါတမဖျားရှင်လက်ထက်ကြရင်အဲ့မှာလူဘဝမှာဖြစ်ပြီတော့ သာသနာပေါင်းရောက်ပြီတော့မှာမြတ်စွာဘုရားဂေါတမဖျားရဲ့တရားဓမ္မအမွေကိုခံယူပြီတော့အာတောပင်ကရဟန္တာဖြစ်ပြီတော့နိဗ္ဗာန်ဝင်မယ်တဲ့ပဲဝင်မယ်ဘာလူလို့တဒါအလူလူလို့အဲ့ဒီအနုမောဒနာတရားကိုတရားခင်းပြီးတော့လူနေသူခဲ့တဲ့ကုသိုလ်ရှင်သလင်ကပုံနာ တရားနာရင်းနဲ့ဒီကျိုးတရားတွေဟောပြတယ်တဲ့မြတ်စွာဘုရားရှင်ရဲ့အနုမောဒနာတရားနာကြပြီးတော့ရေစက်သွန်ချလူတန်းလိုက်တဲ့ကောင်းမှုရှင်ရဲ့မျက်နှာပေါ်မှာပြုံးနေမလားမဲ့နေမလားဘယ်လိုပြုံးမျိုးဖြစ်မဲ့တဲ့လာတော့အပြိုကိုခင့်ထားတဲ့တရားပေါ်မှာ ยันตังกาเนี่ยอเมียปี้ตุเมียตั้วล่ะฉัญญะตาตามีนยะไล่ปี้ยะเนี่ยกุสิทธิ์แท้มาเจตนาอายาปีติဖြစ်လို့ပြုံးเนี่ยအပြုံးမျိုးဟာဘယ်လိုပြုံးဖြစ်မဲ့လာတော့အပြုံး
ဘုဒ္ဓမုတ်တရာဘုရားဗျာဒိတ်ကြားတဲ့အတိုင်းပါပဲအဲ့ဒီဟတ်လင်ကပုံနာဟာလူလူနတ်ပြည်မှာပဲကျင့်နေရပြီတော့ဂေါရမဗုဒ္ဓဖယားလက်ထက်ကအမျိုးသားဖြစ်ပြီးတော့သာသနာ့ပေါ့ယဟန်ပြုတ်တရားအားထုတ်တရားအထုတ်လိုက်တာပိတ္တကျူအာတော်တရားတွေအကုန်ကုန်ခံပြီတော့မှာသူ့ကောင်းမှုကုသိုလ်တွေတဲ့ပြန်ပြီးတော့မြင်နိုင်တဲ့ဇာအဘိညာဉ်တွေရပါသည်အဘိညာဉ်တွေပါရဘိညာဉ်ဆိုတာထူးသောဉာဏ်ကိုပြောတာအဲ့ဒီသူ့ကောင်းမှုတွေနောက်ကျောင်းပြန်လဲပြီးကြည့်လိုက်တဲ့အခါမေမယံငါသည်သုက္ကတံကောင်းစွာပြုလုပ်ရှိဖို့အပ်သောကမ္မံတရားခင်းပြီးတော့လူတိုင်းနဲ့ကောင်းဖို့ကုသိုလ်ကံသည်အဟောဝတ္တဩကျူပိတရားတွေမြင်လိုက်တွေ့လိုက်ခံစားလိုက်ရတော့အံဩဘွယ်ကောင်းပြီစွာကိုယ်ကောင်းမှုပြန်ပြီးတော့ဝမ်းမြောက်ပီတိဖြစ်လို့ပြုံးတော်မူတဲ့အပြုံးအဲ့ဒီကြတော့ဒေါတကမထေဘာမဗုဒ္ဓသာသနာတော်ရံပြုတော်ဘွဲ့တော်ကဒေါတကမထေတဲ့ဘသူပါလေမေမယံငါသည်သုကတံကောင်းစွာပြုလို့ရှိဘူးအတောကမ္မဟောဒီတရားခင်းပြီးတော့လူတန်းရတဲ့ကောင်းမှုကုသိုလ်ကံသည်အဟောဝတ္တဩကျင်းနုဘွယ်ကောင်းပေစွာအဟောဘွယ်ကောင်းပေစွာအဟောဝတ္တသဘောကျ၍ပြုံးလိုက်တဲ့အပြုံးတော်ဟာဘလို့ပြုံးဖြစ်မယ်လာတော့အပြုံးပြုံးနိုင်ကြပါစီဟုတ်လားပြည့်တည်းအဲ့ဒီမှာသူကိုယ်တိုင်ပြန်ပြီးတော့ပြောတာအဟံဂတိတ္ထသူဘုဒ္ဓမုဒ္ဒံပြရှင်ကိုရောမြတ်ဤအထံ၌ဣမံကံမံဤတရားခင်းပြီးတော့လူရဲနဲ့အလူတာလကိုကတ္တဝါနာပြုကြရ၍အာသဝခယံအတော်တရားလေးပါးတော့ကုန်ခန့်ရရဟတ်တော်ဘုသောပတ်တော်ကောင်းစွာထုတ်ချောက်ဆက်ရောက်ခဲ့ရပါပြီ။ဇတတော်လေးပါးကုန်သောပဋိသင်္ဘိဒါဇပဋိသင်္ဘိဒါတို့ကို၎င်းအတ္တရှစ်ပါးကုန်သောဝိမောက္ခဇဝိမောက္ခတို့ကို၎င်းသာလပညာအဘိညာဉ်၆ပါးတို့ကို၎င်းမေမယံငါသည်တစ္ဆေကတာကောင်းစွာမျက်မှောက်ပြုအပ်ပါပေကုန်မည်။မေမယံဂရီဗုဒ္ဓတ္တမြတ်စွာဘုရားရှင်ကိုရောမြတ်ဤသာသနာဆုံးမကိုကတ္တံကောင်းစွာကြိုးကုပ်အားထုတ်ပြပါပြီလို့အာယသမဒေါတကောထေရောတရားခင်းပြီးတော့လူတန်းငယ်တဲ့ကောင်းမှုကုသိုလ်တွေဝမ်းမြောက်ပီတိဖြစ်ဝင်နေတဲ့ဒေါတကမထေမြတ်သည်ဣမဂါတယောဤဂါရကဗျာတို့ကိုအဘဒိဋ္ဌံကောင်းစွာမသွေပြုံးမှန်းဝေကာရွတ်ဆိုတော်မူခဲ့ပါပေသတည်ကောင်းမှုကုသိုလ်ဆိုတာပြုတော့မှလည်းပြုံးမှန်းဝေကုသိုလ်ပဲကြီးအောင်မြင်သွားပြီဆိုတော့လည်းပဲပြုံးမှန်းတွေဝေလို့အဲ့ဒီအပြုံးတွေဟာဘလို့ပြုံးနေလဲလာတော့အပြုံးတော့ရေတွေးရေကန်ကျုပ်တရားနှစ်နာရတော့ပြီးသတ်ကိုသတ်မှဖြစ်မှာဟုတ်ပလားအကုန်လုံးဟောရတော့တကယ်တရားလုံးကုန်သွားမလားပဲအခုတရားလှူခြင်းအကျိုးကြောင်းဖြည့်စေပြီးတော့ဒေသပန်ဘူးလှူဒန်းခြင်းအကျိုးတရားလှူခြင်းအကျိုးဥဒ္ဒပါဏဒါယကမထေးဆိုရင်ထို့တူပဲသူကတော့ဝိပတ္တိဖျားလက်ထက်တုံးကရေတွင်းရေကတူပြီးတော့လှူခဲ့တာဘုရားနဲ့တန်ဃာတော်များချမ်းသာစွာတောက်သုံးမှုရေတွင်းရေကတူပြီးတော့လှူခဲ့တာဥဒ္ဒပါဏဆိုရင်ရေတွင်းရေကဒါယကဆိုတာလှူတာအဲ့ဒီလှူတဲ့ကောင်းမှုကုသိုလ်ကံကြောင့်60တကဘာထက်ကနေပြီးတော့အခုဂေါရမဗုဒ္ဓဘုရားပွင့်တော်မူသည့်အဖြစ်အပယ်လေးပါမလာရပါဘူးရည်တွင်ရေကန်လူလို့ဘာလူလို့ပါလဲရည်တွင်ရေကန်လူတန်းနဲ့ကောင်းမှုကြောင့်အပယ်လေးပါမကြောက်လူပြင်းနဲ့ပြည်ပြီပဲ60တကဘာထက်မှာကျင့်နေရဲ့အဟံငါသည်ဧကံတို့ဒီကပ်ပြီ60တကဘာထက်မှာယံကမ္မချင်းရည်တွင်ရေကန်ဒုဖို့လူတန်းနဲ့ကောင်းမှုကိုယ်တော်ကံကိုအကရိန်ပြုခဲ့လေပြီတတောထုကကလမပတ္တယာဆက်၍ဒုက္ကတိံ
ကရေတရိစံပြိတ္တအတုရကဲဆိုတဲ့ပတုတ်တွေကိုနာပိဇာနာမိငါမတိသဘူးပေါ့အပင်လေးပါကြက်ခဲ့တယ်ဆိုတာညာနဲ့ပြင်းနေတဲ့ကြည့်လိုက်တော့တဘဝမှာမတွေ့ပါဘူးတဲ့ယေတွင်ဤကံလူခဲ့လို့ပါလူခဲ့လို့ဣဒံဤခဲ့သို့ လူပြင်းနဲ့ပြင်းမှသာကျင်ရရပြီတော့ပယ်လေးပါမလာရခြင်းသည်ဥဒ္ဒပါဏဒါယဥဒ္ဒပါဏတယေတွင်ဤကံဥဒ္ဒပါဏဒါနတယေတွင်ဤကံလူတန်းရတဲ့အလူဒါနာဤဖလံကြိုးတရားဖြစ်ပါပေ၏လို့သူကိုယ်တိုင်ပြန်ပြီးတော့ဝမ်းမြောက်ဝမ်းသာရွတ်စုပြောပြတာဥဒ္ဒပါဏဥဒ္ဒပါဏဒါယကမထေရခင်ဗျားတို့ ສຸຂາຍເນາະອົງຊາຄະລົກໄດ້ກົ່ງມາອຸດາປານະສໍລະຍີດວິນຍີກັນມາອຸດາປານະສໍລະຍີດວິນຍີກັນດາຍະກະສໍລະຫຼູລະຫຼູແດ່ໂຕດາຍະກະກະຫຼູແດ່ໂຕດະກາຈີດະກາຈີດາຍະກາຈີສໍລະຫຼູແດ່ໂຕໂລບອກລະຫຸຫຼາອຸດາປານະດາຍະກະມະທີໂຕເທຣາປະດັນມາລາວ່າແດ່ တခါမှအပင်လေးပါဘယ်ကြတဲ့သတိသင်ဖြစ်ရတဲ့တိတ္တဘောရောက်ရတဲ့ဆိုတာသူမမှတ်မိပါဘူးတဲ့မတွေ့ပါဘူးတဲ့ညံနဲ့ပြန်ပြီးကြည့်လိုက်တဲ့အခါမှာယေတွင်ယေကံလူခဲ့လို့ပါလူခဲ့လို့အဲ့ဒီမှာမေမယံငါးသည်သတ္တောလေးပါးကုန်သောပဋိသင်္ပိတံသပတိသင်္ပိတာတို့ကအထချက်ပါကုန်သော ဝိမောက္ခသာဝိမောက္ခတို့ကိုလည်းကောင်းဆလဘိညာသဘိညာ၆ပါးတို့ကောင်းတစ္ဆေကတံမျက်မှောက်ပြုအပ်ပါကုန်ပြီသူကိုယ်တိုင်ပြန်ပြီးတော့ပြောတာမေမယံငါသည်ဗုဒ္ဓတမြတ်စွာဘုရားရှိသာသနာဆုံးမကိုကတံကောင်းစွာကျုပ်ကိုပြုလုပ်အားထုတ်ပြီးပါပြီလေလို့ဥဒ္ဒပါဏဒါယကိုခြေတော်ယေတွင်ယေကဆောက်လွတ်လူတဲ့ကောင်းမှုကြောင့် အသောကင်းကွာယန္တာဖြစ်သည်ထိကြိုတရားတွေရရှိတဲ့အတွက်ကြောင့်ဝတ္တပိတိဖြစ်ဖြစ်နေသောဥဒ္ဒပါဏဒါယကမထေသည်အိမဂရာယောဤဂရာကဗျာတို့ကိုအဘာသိထံကောင်းစွာမသွေပြုံးပန်းဝေကာရွတ်စိုတော်မူခဲ့ပါပေသည်လာသောအပြု အဲ့ဒီမချင်မြဒီကောင်းမှုနဲ့ကောင်းမှုရဲ့အကျိုးတွေပြန်ပြောင်းအောင်းမိသိမြင်ပြီးနေတဲ့ချိန်စိတ်ထဲအာရကျင်းတဲ့ပီတိတွေဖြစ်လို့လို့ပြုံးလိုက်တဲ့မျက်နှာပေါ်ကအပြုံးဟာဘယ်လိုပြုံးဖြစ်မလဲလာသောအပြုံးကဲပါကြလေးကိုဒီသွားအဆောက်အဦးပဲเจ้า ကျောင်းဆိုတာခုနကတော့ရာဇကြိုးတစ်သေးကျောင်းပေါင်း60လူတို့ဘုရားကအဲ့မှာကျောင်းအလူမောဒနာတဲ့မှာသာသနာနဲ့တရားကဘယ်လိုဆက်ဆံရမလဲဘယ်လိုကျင့်ဝတ်ရှိတယ်ဆိုတာလေးပြထားတာမှတ်သားဖို့ကောင်းကျောင်းဆောက်ယူလိုက်တဲ့အတွက်ကြောင့်သာသနာဝန်ထမ်းရမ်းတော်တွေမှာမချမ်းသာဘူးလားချမ်းသာတယ်ပေါ့ကျောင်းမရှိဘဲလွန်ကြီးကောင်းတည်ရင်ဆောင်းနေဆိုပိုအေးတယ်မဟုတ်လား ဘိုးရဲကြတော့ဘိုးမဆိုးဘူးလားဒုက္ခများတာပေါ့ဝိဟာရကျောင်းတည်တည်တင်းစားအေးဟိုလကောင်အုံနေစားဘိုးကောင်ပဋိဟန်တိပဲဖြောက်ပြနေတယ်ဟောအခုလုံလုံချုံချုံတဲ့လီတိုးတယ်ဆိုပြောက်လေလာရင်ဆောင်းနေတကားပိတ်ထားလိုက်နေပြီးတော့ချမ်းသာတယ်ကျောင်းလူချင်းကြောင့်ရန်တန်ကြရီမှာကောမချမ်းသာဘူးလားချမ်းသာပါတယ်ကျောင်းဆောက်လူတဲ့ခါမှာရည်ရွယ်ချက်ကိုဒီမှာပြောတယ် လေနဲ့တေသကိန်းအောင်မွေလျောခြင်းကလကောင်သုခခြင်းသာချမ်းသာခြင်းကလကောင်ဇာယိတုံဇဇံဝေစခြင်းကလကောင်ဝိပဿနာတုံဇဝိပဿနာတရားပွားများအားထုတ်ခြင်းကလကောင်တန်ခတ်တန်ခတော်အဝိဟာရဒါနကြောင့်ဆောက်လို့တဲ့ကြောင့်လူဒါနကိုအကံအလုံးမမြတ်လိုက်၏ဘုဒ္ဓေနဖြာရှင်ကိုရောမြတ်ကြီးသည် ကျောင်းဆောက်တဲ့ရည်ရွယ်ချက်ကဘာလဲလို့ဆိုတော့
ချမ်းသာတာနဲ့ဂိမ်းအောင်မွေးလျော်ဖို့တဲ့ချက်သူခတ်ထင်စကိုရောစိတ်ပါချမ်းသာဖို့အပူဓာန်လေဓာန်လေဓာန်ပဲ့ချင်းရင်လေးနေပူမွေးကင်းတန်းဆိုတဲ့ဘေးတွေကြရောက်ဖို့ပြီးတော့ဇာယီတုံးနဲ့ဇာရတဲ့ရန်တော်ပြတ်ဆွေးတော့ဇံဝင်စားဖို့ပြီးတော့ဝိပတ်သိတုံးဝိပဿနာအားထုတ်ဖို့ပါအားထုတ်ဖို့ အဲ့ဒီရည်ရွယ်ချက်နဲ့ကြောင်းဆောက်မှုတဲ့ကြောင်းအလှူကိုအင်မတန်မုံမြတ်တယ်လို့ဘုရားဟော။ကြောင်းဆောက်လို့ပြီးတော့အဲဒီကြောင်းမှာသရင်၃၀၀မြေရဟန်းကိုလည်းဘုရားကဒီမှာညွှန်တယ်။ဣဒာယိမိမိဆောက်လို့လူတိုင်းနဲ့ကြောင်းလိုက်မဟုတ်သူတေသပိပရိယဉာဏ်စွာကြွခြင်းဘုသူတ္တပညာရှင်ဖြစ်ကုန်သော ဘေကုပရိယပฏิပတ်သာသနာလုံးအထုတ်တော်မူကြမြည်ရန်တော်တို့ကိုနိဗ္ဗာန်သရေသရင်သုံးနေထိုင်ကြရ၏ဆောက်လို့ပြီးတဲ့အကြောင်းပါပရိယတို့မို့ပฏิပတ်တို့မို့ပရိယပေါ်ပฏิပတ်ကောသာသနာအလုအထုတ်ရဟန်းတော်များကိုသရင်သုံးစေရမယ်တဲ့ဘုရားညွှန်လာအဲ့တော့ပရိယပฏิပတ်သာသနာလုံးအထုတ်မဲ့ရန်ပင့်ခဲ့ပါ၏ ကိုယ်ဆောက်လူရဲ့ကြောင်းထားပါဘူးသတင်းသုံးပါမိထာမလားဆိုတော့မဟုတ်ဘူးတဲ့ဒေသန်တို့မိမိဆောက်လို့လူတန်းမှာလူတန်းနဲ့ကြောင်းဆောင်မှာသတင်းသုံးပြီးတော့ပရိယပိပတ်သာသနာလုံးအထုတ်တော်မူရတဲ့ရန်တော်တို့အားအနိစ္စစားပွဲဘောဇင်ကိုလကောင်ပါနိစ္စတောက်ွဲဖြော်ရီကိုလကောင် ဝိပဿနာနဲ့အလွန်ကြည်လင်သောစေတသစိတ်ကောင်းစိတ်မြတ်ဖြင့်တရေယာကောင်းစွာမသွေလူရန်သင်ပါပေသတည်းအဲ့ဒီကိုဆောက်လို့လူတဲ့ကြောင်းဆောင်မှာသရင်သုံးပြီးပရိယပိပတ်သာသနာလို့အထုတ်ပြီးတဲ့သာသနာဝန်တန်ရှင်ရမ်းများကိုတဲ့ဘောဇင်စားပွဲတဲ့လူ ပြောရည်လေလူအဝတ်သင်္ကန်းခေါင်းပါပြီးရှားပါပြီးဆိုအဝတ်သင်္ကန်းလူတဲ့ပြီးတော့ကြောင်းမှာဘာလို့တလဲသေးတာသနပန်တာအတုံးဆောင်လူအပ်တာကြီးပြီးတော့ဖြည့်စည်းပေးရတယ်လို့ကြောင်းတခါမဖြစ်ဘူးတဲ့မှတ်ထားတချို့ကကြောင်းတခါပဲကြောင်းတခါပဲတခါတော့အလုတ်ကများလို့လို့အဲကိုယ်တိုင်ကလည်းလာကြည့်ကြမဆောက်နိုင်ဦးဇင်းတို့ဆိုအခုဒီထောင်ကာသဆိုတော့ကြောင်းတခါကြောင်းမှာနေဆိုတာလေ အလုတ်လုတ်သိမ့်များရတဲ့အခါမလာနိုင်ဘူးအဲ့ဒါလွဲ့အပ်ပြီးတော့မှကြောင်းဆောက်ပြီးပြီဆေးတွေပါတယ်တောက်ပြီးပြီဆိုမှအဲ့ဒါကြောင်းလာကြည့်ပြီးတော့ရေစက်ချဖို့ရက်တွေပါတယ်တတ်ရက်တွေပါတယ်တတ်ပြီးတော့မှရေစက်ချပွဲပြုတ်လို့တချို့လည်းပဲအဲ့ကြောင်းရေစက်ချပြီးကြတဲ့တစ်ခေါက်မှမလာတော့ပြီးရှားတော့ရှားပါတယ်အဲ့ဒါမျိုးကြောင်းတခါလို့ခေါ်တယ် ကိုเจ้าဆောင်မှာစေပဲမိန်နေဗလားဖေရန်เจ้าဆိုရင်လည်ချပဲတက်သလားဒါမှမဟုတ်ရင်စေမိန်နေပြီလားပြက်စီရိုရင်းတာရှိသလားစေပြန်တုတ်ဖို့လိုဗလားဖရာကမှာဖရာဆောင်လေးမှာဘာလိုအပ်နေတယ်လဲဖရာပန်းအုပ်လိုစသည်ဘာကိုဆောက်လို့တဲ့เจ้าဆောင်သတင်းတုတ်နဲ့ရန်တာကိုပြန်မကြည့်တော့လည်းအဲ့ဒါเจ้าတကာနာမည်ခံရင်လို့သာလူတာမျိုး လူပြီးပြန်မကြည့်တော့လာမျိုးကြောင်းတခါလို့ခေါ်သည်မှတ်နော်ပါခေါ်လို့ကြောင်းတခါဆိုရင်အဲ့လိုဖြစ်ဖြစ်ကိုရဟန်းသာသနာပြုနေတဲ့ရဟန်းလူအချက်ကြည့်ရပြီးတော့ရန်တန်ဃာတွေဘက်ကတာဝန်ကိုလည်းဘုရားညွှန်တယ်ဒီလိုကြောင်းဆောင်မှာသတင်းသုံးပြီးတော့နေထိုင်တဲ့ရန်တော်တို့သည်တတ္တထိုကြောင်းတခါကြောင်းအမအာ တပ္ပတုကဘနုတဏ္ဏလုံးစုံသောကိုဆင်းရဲကိုပယ်ဖြောက်ပေးနိုင်သောဘူပန်သောကဒုက္ခဆင်းရဲကိုပယ်ဖြောက်ပေးနိုင်သောဓမ္မတရားဓမ္မကိုဒီသင်တိဟောပြောတော်မူကြကုန်၏ဒီကြောင့်သတင်းသုံးတဲ့ယဟန်ကလည်းအကြောင်းတခါကြောက်ပါလို့တရားဟောရမယ်ဘလို့တရားလဲဆိုတော့တပ္ပတုကဘနုတဏ္ဏဒုက္ခအပူရိငိမ့်အေးစီမဲ့တရားကိုဟောရမယ် ရန်တန်ကမြတ်ပဲကတောင်းဖရာညွှန်ခဲ့တာကြောင်းတကကြောင်းပါလေဖုတ်ပူမိတဲ့ကြောင်းလားဘာတရားပါလဲမလားဘာဝေဩစာမလဲမလို့အဲ့လိုဖြစ်เสียရဘူးဖရာမှာခဲ့တာဘယ်သူမှာခဲ့တာ
တောတော်ကျောင်းတကကျောင်းမှသည်တန်တမန်သူရန်တော်များဟောပြတဲ့တရားဓမ္မကိုအညာရသိ၍ဣဒံအိမံသမိန်သာသနေဟောဒီမြတ်စွာဘုရားရှင်ရဲ့သာသနာတော်မှာအနာတဝအတော်ကင်းကွာရန်တံဖြစ်ရသည်ဖြစ်၍ပရိနိဗ္ဗာန်ဒီကောင်းစွာမတွေ့ငြိအေးရပါပေတော်သတည်း เจ้าตะกาเจ้ามาเตียะကိုอยู่ตีตัวนาวิปัสสนาและอัธถุธีတော်มาตกะอปุขะသိမ့်ติงีပြီတော့มาနောက်ဆုံးมาอาตောကင်းกว่ายันดาဖြစ်ပြီတော့ငြိအေသောဘဝရနိုင်သည်ဆရာရောတကာရောဒါဝန်ကြည်ရင်ဘယ်လိုဘဝရနိုင်သည်ငြိအေသောဘဝရနိုင်ပါသည်အဲ့ဒါကတော့ခုနကတဏီတဲ့အကြောင်း 66ลูเดยาสโจตะทีโหญัสวะพะยาฮ้อเดเจ้าอนุโมทนาเตียเดเอ้อรายีเซต้อชะไปโรมาหลู่ดั้นบีดีอนุโมทนาเตียแลนาไล่ยะอโยเจ้าชอบหลู่ดั้นเนยาสโจตะทีจีเยสิทธิ์แท้มาอายะจีนะวันตะหลอหลอยีเซฉะบวยจีปี้ซงเนนอกมา ပြောတယ်လာတော့ပြောတလောက်ဆိုရင်ပြည့်စုံတော့ပါသည်တဲ့သာသနာတော်မှာလှတော့အပြုံးပိုင်ရှင်လေးများစွာလိုပါတယ်ဒီနေ့လူတော်ကကြီးမှာနိုင်ငံရေးလောကကြီးလဲပြဿနာတွေဖြစ်စီပွားရေးလောကကြီးလဲအမြင့်ချက်မြေစာကောင်းချက်ကောင်းစားမဟုတ်မတရားနေတယ်တဲ့စီပွားရှာလေကြတာရှာလို့သိမ့်ပိုက်ပြီတော့လောဘနဲ့ပျော်ကြသည်လောဘနဲ့ပြုံးတဲ့သူတွေများနေသည်မှန်ရလားရတာတွေကိုသိမ့်ပိုက်မှာပဲလိုအပ်တဲ့နေရာမှာလိုအပ်ချက
အာရခြင်းနဲ့ဝမ်းမြောက်တဲ့ပီတိတွေဖြစ်လို့လို့ပြုံးနေအပြုံးဘယ်လိုပြုံးလဲလာတော့အပြုံးအဲ့ဒီပြုံးမျိုးပြုံးနိုင်တဲ့သူကနည်းနေလို့လောကကြီးဆက်ဆံရေးပြီးပြီးပါပြတနာမျိုးစုံပေါ်နေတာလှသောပြုံးနေနေနေလို့သဘောပေါက်ကြလားကဲအဲ့တော့ကိုတိုင်းပြည်ကိုဘာသာနဲ့ကိုသာသနာအတွက်ရှာဖွေထားတဲ့စည်းစိမ်ဥစ္စာများကိုကိုအတွက်သာလို့မရည်ရွယ်ပဲကိုမိသားစုတစုအတွက်သာလို့မရည်ရွယ်ပဲအများအကျိုးတိုင်းပြည်အကျိုးလူမျိုးနဲ့ဘာသာသာသနာအကျိုးအတွက်စွန့်ရဲတဲ့စိတ်ဓာတ်တွေကိုဒီတရားနာပြီးတော့မွေးမြူနိုင်ကြဆွတ်လွတ်နိုင်ကြ၍အာလုံးလှသောအပြုံးတွေပြုံးနိုင်ကြပါစေလို့ဆန္ဒပြုရင်ခုနလင်္ကာလေးနဲ့တရားသိရအောင်ဗုဒ္ဓမြတ်စွာသာသနာယောဝနေသူလင်းစေတော်သုံးခါဗုဒ္ဓမြတ်စွာသာသနာယောဝနေသူလင်းစေတော်သာသနာအားထားလူအများကြီးပွားတူတဲ့ကြစေတော်သာသနာအားထားလူအများကြီးပွားတူတဲ့ကြစေတော ဓမ္မံ देव နံပြံမကောင်းစွာဆုံးရှုံးကြစေတော်
Dhamma Diva Nabyama Kaunzwa Sangshau Jadidho Adhanana Sabhudam Yaswa Dharanatom Yaji Ilagam Lokana Sadhana Jinyomi Kho Atharagadagamam Yaji Ilagam Odi Loko Lokinali Ajupatu Sivinyambi Tavarani Oyababekama Sain Chinai Chinai Bhuatu Pshapasidari Adhanambi Sabhudam Yaswa Dharanatom Yaji Ilagam Lokan Pisa Dharana Chinyo Mikho Atharagadagamamya Gulagam Diva Tamariva Nakao Namya Manamya Rodhi Tavada Nini Nyanya Khatino Kalaraima Rakhandu Sinya Viraya Mangin Pyao Chanda Yau Aum Kaunzwa Madhve Sao Shato Mujabhase Gondati